လေးစားတဲ့တရားချခင်စိတ်ကောင်းဝင်တော်မူကြောင်းကိုတော့သူတော်တင်ဓမ္မမိတ်ဆွေပေါင်းလို့ခင်ဗျာမိမိတို့နဲ့အတူပါရှိလာတဲ့လက်ကမ်းဖုံးလေးများကိုထိန်းချုပ်နီးစနစ်တစ်ခုနဲ့ထိန်းသိမ်းတာဝန်ယူကုသိုလ်ယူပေးဖို့လေးစားစွာမေတ္တာရက်ခံပန်ကြားပါတယ်တာသနာတော်နဲ့2563ခု နရောလာဇန်29ရက်ခရစ်နှစ်2029ဒီဇင်ဘာ9ရက်တနင်္လာနေ့ညရက်မင်္ဂလာညချမ်းမှာမြန်မာနိုင်ငံတည်သားကြီးတန်လျင်မြို့နယ်ထမလုံထမ်းမြစ်ကြီးဝါသူကြီးဝါသားများနဲ့ဓမ္မဒူတာပရဟိတလူငယ်များဦးစီးကျင်းပအပ်ပါသောဓမ္မရန်တီခေါ်ထမလုံဇေရောမြတ်ကြီးရဲ့ဘုရားဗုဒ္ဓနိယပွဲတော်အကျိုးပင်စမအချိန်မြောက်အထူးဓမ္မပူဇာသဖြင့်ဒုတိယညမှာ တရားကြီးမြိုက်စေပမာတိုက်ကျွေးကတုံတင်ဆုံးမှဩဝါဒပေးတော်မူမဲ့ကျေးဇူးတော်ရှင်ဆရာတော်ပြည့်တော်မူသောလက်အစံကျေးဝအုပ်စုလုံးဆိုင်ရာသာသနာ့အုပ်ဆောင်ဆရာတော်ဓမ္မရန်တီခေါ်ထမလုံဇေရောမြတ်ကြီးရဲ့ဩဝါဒစီးရဆရာတော်လည်းဖြစ်တော်မူသောဓမ္မတုခ္ခကြောင့်အခြေပြုပရိယတ်တိစာသင်တိုက်ကြီးရဲ့ဦးသီးပရဏနာကဆရာတော်ဝါဒနာဣနာစာရအရှင်သူမြတ်ဓမ္မတနာပလင်ဘောတို့ကြွမ်းများရောက်ရှိတည်င
Nayu Matabuya. Chado Muraja de Tia Chicken Sekang no Muja Gundo. Turo de the Mammy Sui Pounduga. Tanago Domane Ruam Yemia Doti Ramiago Kayu Sautia si Sempare. Aransa Bogazon Gubado Gone Pizon Ramude, Yaboda Yago. Tokadaza when you eat on Chopado Gone Pizon at the Marti than I ago. Tobri Banasa Ponya Kidans on Gubado Gone Pizon Ramude. Aria Dangaroshin to Mia Duya Gunu Nedoga. Viva Siadamaruya Gun Jesu. Jesu Roshin. Tamaduka John Siaroshin to Mia Tila Tamari Pinya Riudo. Going out so Nenogo. So Nenza Ute Mapan Sileye. Kaya was the Mano Chiga. Oga Dadi Hudo Garo Jopin. Ninya Piabia. Shiko Puzo. Garo like Javazo. Come here. Pogdo loge tamogvano Hidaya taba banina Tamo loge tamogvano Tukhaya taba banina Tango loge tamogvano Anodaram ponya kitam Loge loga dogwim bombienwe Pogdodi sali, bukainya pangkaingo. Kausa bain bain, ti nyendo muzo, shendo mya payadi. Taba bani na lozo mya swata dawaro I. Hidaya, loki, logudra. Napya jo siwa pise jenga. Tamogbano, kausa madwe, puintondo muge babe I. Tamo maliram poliram Neibam pariya suado Logodra diam yadi Taba banina Longsom yazaluna jamada dawado I Tukhaya Miamau dandara Napya ajo Chanda mugu Kansa bang bang yachi nine jenga
ตมุบันโนก้องสวาปွင့်ท้วนโดมุเกบาเปอิตังโกมะกะรันเลี่ยวปะระดันเลี่ยวชี่ยวเทนบออริยาตุรเซนตังฆาโรเมตตุติอนุตตระอตุมะชีโดปุญญะคิดังก้องหุดีหุโดမျိုးสิอิไส้ပြောยา เลยามีกองตะเพวอีโลกเวป่วนดอมุเกบาเปอีอีโตโลกะ3กวินบวชเปญเวซงเลอิงกาญีญัสวาภิ่งพุทธธรรมตังฆะอุสวะโตอีระณะ3บาโตติลุณะภัมมะตัตตวะอะปองโตอิกองโจสีวาชั้นสาผิดสีจิงกา ပွင့်ထွန်းတော်မူခဲ့ပါပြီသည်ဟူ၍ယုံကြည်သောတတ္ထာတ္တစေရဏမြတ်ဖြင့်ဘုရားယရဏတရားယရဏသံဃာယရဏဤဟူသောယရဏမြတ်၃ပါးတို့ကိုယုံကြည်မြတ်သောရှိခိုးပူဇော်ဖူးမြော်မှန်လျှော့ကတော့ကြရသောယရဏတရားပူဇာကုဏပူဇာ ကုသိုလ်မင်္ဂလာကုသိုလ်စေရနာအဖျားပြတို့ကြောင့်အာလုံးသောဗုဒ္ဓမာမကဓမ္မမာမကတန်ခမာမကဖြစ်ကြသည့်တရားနာပရိသတ်ပေါင်းတင်သူတော်ကောင်းတို့သည်ယနေ့ကစ၍ယခုချိန်ကစ၍ဘေးသွဲသွဲရန်အမျိုးမျိုးအန္တရာယ်ဆိုးဟုသမျှကင်းစင်လွင့်ပြောက်မကြရောက်ပဲကောင်းကျိုးကျက်တည်းစီစဉ်ဥစ္စာ ခေါ်ရင်ကားတို့နှင့်စုံလင်စွာပြည့်စုံကြလျက်ဗုဒ္ဓဤသာသနာတော်ဤဟူသောအကျင့်မြတ်နှင့်ကြုံစေကြုံခိုက်ဤကာလဝေတရာတတိခေရိဩတ္တပတုဒ္ဒပညာဤကဲ့သို့သောသူတော်ကောင်းတရားအကျင့်မြတ်များကိုကိုယ်စီကိုယ်စီကောင်းစွာအားထုတ်ကျင့်ကြံပြုလုပ်နိုင်ကြကုန်သည်ဖြစ်၍မိမိတို့မျှော်မှန်း လောကင်းဆန္ဒတောင်းတသည့်အလျော်စွာကိလေသာခတ်သိအကုန်လုံးငြိမ်၍ဆင်းရဲမှုဟူသမျှတို့၏ချုပ်ရာအမှန်ဖြစ်သောအသင်္ခတမျက်နှိပ်ဘံကိုကိုယ်စီကိုယ်ငါမျက်မှောက်ပြုနိုင်ကြသည်ဖြစ်ကြပါစေအဟံဗန္တိ ติตระณีนะทหะปินสติลังธัมมัญญาสามิอนุกหังกัตตวาทีลันเดทะเมบันเดทุติยัมปิอหังบันเดติตระณีนะทหะปินสติลัง ธัมมัญญาสามิอนุกหังกัตตวาทีลันเดทะเมบันเดตัตติยัมปิอหังบันเดติตระณีนะทหะปินสติลังธัมมัญญาสามิอนุกหังกัตตวา ဗုဒ္ဓံတရဏံဂစ္ဆာမိဓမ္မံတရဏံဂစ္ဆာမိသံဃံတရဏံဂစ္ဆာမိဒုတိယံပိဗုဒ္ဓံတရဏံဂစ္ဆာမိဒုတိယံပိဓမ္မံတရဏံဂစ္ဆာမိဒုတိယံပိသံဃံတရဏံဂစ္ဆာမိ
Tadiyambi Bhaudhantaranangi Sāmi Tadiyambi Dhammantaranangi Sāmi Tadiyambi Dhangantaranangi Sāmi Titarana Kahanam Paribhonam Panadibada Viramani Tikhabharanta Mariyami Adina Dana Viramani Tikhabharanta Mariyami Kame tu maisa sara viramani dekhabaranta mariyami. Buddha vada viramani dekhabaranta mariyami. Tukrami raya misa bhamadathana viramani dekhabaranta mariyami. Itame tilam nibbanata pisayo hodu titarani nataha piensa tilam tarugan garong kadawa abamade natilam tambadita. Tathanaro Ninatao Ngāyā Chau Sēne Tōngu Kosa Degi Tathāo Ngāyā Shisēne Dekhūne Krenne Ābhi Natao Sakūgūne Nado Lāza Sathōngyā Tanien Lāni ยาวุฒิเดชาจีตาเลียมยุธรรมลงท้าเปลี่ยนสิจีวาดูจีวาตามยานิอดูธรรมดูดาปราหิดาลุงเอมยาอุสิเจมบาเรธรรมรันตีขอเรธรรมลงเสรีดอมยาจีเอพุทธบุตรนิยะอจูธรรมตะเวงาเจมยา ทุติยานิเตียบเวเตียอลูกามุเพียบบาเรทีนี้พ่อยินุทุติยานิเตียบเวเนอาพิเพ็ญพระพุทธเจ้าท่านขอจารมุเดเตียธรรมเทศนาโร ญาติเดียกโคตกนิเกอิติหุตตะพาลิทุติยานิบัตตะตุกกะธรรมตุฏฐังโกอฉิขันลุงายางาเซนิบะ Dewa dhamma saddhogu tanza singa Khojame diyadoga Piyashinguramyaji tadawa viniyadi i Kaunjo chanda Tunan nipa achyonga Khojado mugade Shachyao napa Asautalu Daya gao zhenle Amyi baby do Dini daya Adlu Dhamma dhana Pyubhame Dini yadama Dhitana go Hojya naja Jema byumi Daya banshin Shido mungto Pura Pya Shinkura Myaji A Pya Shinkura Myaji go Kono imam Pongdo ma Ayo Pyubhira
Namagara Paya Shekho Gata Phin Shihu Zwa Shekho Puzo Jaya Aung. Daya Layan Tabhadi Dhokaran Garan Bhavanavadega Ma Magaran Gadam Dilogadatam Buddhamahidam Hidam Pamantasakong Panamamidam Midam Daya Layam Mahagaruna Dattam Yamya Yi กังสวัสดีอาเลพิโดมุเวทาโดตบาดีขาดิอุดงอโลงสงโดกุรอยิพิณัยทุกเรื่องลูตามันดุปิวนายเกโดสัญญิงาบาสาชิโดอมุโกเรื่องกังสวามตุปิวโดมุดาเบทาโด ภาวนาว่าได้แก่มาภาวะต้องพาดีหูดอมหาตมุตระมะล้มยาวดอมุปีธาดอดีโลกานาธาลุนับจะมาตัดดาวารุอีกูเวียสิพิโดมุเวธาดอเอกเดมเมียดอมะโพนิบันดู กัดดันจ้อยเอาดอมเวทาดอลูตมาหิดังกังสวาติจีโดตมาริโดเลสีดอมเวทาดอหิดันลุนับจะมาตัดดวาดุอิสีอบวาโกเลสังโนมเวทาดอตมาดาสะคงเทวันเยี่ยมเยี่ยมสันนัยโดตาเบญยุดา ญาณโดมญะเลสิโดมุเวทาโดอามีตัมมันไฉนอะตติลาสาจิโดเจสุโดอทุกขงโดเลสิโดมุเวทาโดตัมพุทธังตงโลกาทุฏฐาตะเปญญุตะเกณฑ์พะยาศิงโกอัมเมตยาหวติยานามยาสวาสุปังตุโรกังโดติปะนะมามีกายวะสีมโนฉิลิยะเอนสะลีญุจโจเลสโสมุกาสิโคจะภาโกอิมะสวาพะยา อาลุงตัวเดียนะปริตาบางตัวเราเก่าดุญาติได้อิริยาบุกอยู่บิดอเดียอัลลูขายุ่งใจอ่องบ้าพยาชิงกรมยาจีกะวินิยะจามยาสวดตัดดวารุอิกองโยชันตาพยาพยานิปิสงสัยเสียงหาอีกเกิดตัว มหากรุณาเมตตาโรอริกธาบิโรตุกะธรรมะลุโสเรเตยธรรมะเทศนาโกขอจารย์มุเกบาลเถเมเมเบคะเวตุกะธรรมะโลกังปาลินติเบคะเวตุรกังอบังโต ตุกาผิวเสียงของตัวอิมิตรีธรรมอิเดียนบาดุติโลกังลูตามยาสวาตัดดาโลกาจิโกปาลินติก้องสามตัวสังเชียวพาไปอีโลพยายามมาเทศนาโกอีกเว้ยตัวสาธิมีโลพยายามเชื่อไม่ดอมบุเอ๋ทีนี้เทศนาเรามา โลกอาภิญตัดดาโลกาโกอดีกทาบิโรพระอาจารย์ญาณจารย์มุปาเรโลกานี้เนี่ยเปล่าอย่างอารมณ์ตุรกองโลติทาจาติอันใดตัดดาโลกา
Tinkara loka okata loka lu. Loka tongpa ma. Dhitiyatama dhitanaro aya. Tata loka lu sore. Tata wa amyago. Asa asya ane aphi. Pire tayagaro. Namyo nasa. Napa shibare lu. Piyashe maino bubare. Kadami dwi hirisa oda bensa dwi napa gondo damadaya do diga kadami bediro nihomu hirisa hirisore tayadi lagam oda bensa oda basore tayadi lagam loka go sao nire tani apien loka luda amyas swago Sao Xiao Bire Deyagaro Hirine Otabasore Deyanababe Eri Hiri Otaba Deyanabaha Tata Loga Yima Shinire Tata Wadi Miaswa Alung Dugu Kongju Yasi Puya Adwe Sao Xiao Bibare Loka yima shite lure alo Mimiro gu mimiro Sao xiao cha me lo so yen do Ditiya na pa ga adika thabi do Sao ya cha ya ma Sao ta ya ma phe pa de Dito Ari diya na pa ha Loka yima Ane Dwabi Tani Aphi Eri Diyan Napa Loka Jima Shinire Luri Gogogo Sao Xiao Da Aphi Di Diyan Napa Go Malai Nabu Lema Khambu Chupao Me Solo Shiye Eri Bogo Ha Gogo Go Piasi Nere Bogo Deyao Be Mimi E Kaungju Piasa Kha Mienpao Ne Tantara Adwe Siya Lame Kaungju Deyare Go Go Rai Piacho Lai Tha Be Go Rai Piasi Lai Tha Be Alung Alung No Tadawarego Chongongjilu Shiye Miyado Aphi Kongchu Sure Sandai Chantamu Sure Aluye E Namyogo Tanta Jare Tanta Jare Kongchu Gulebe Yajin Jare Chantamu Gulebe Lujin Jare. Eri Gongju Chantago Yashi Koume Lujin Jare Solu Shiyendo Mimidu Gu Mimidu Sao Xiao Yama Bhabe. Gogo Gu Sao Xiao De Sura Mimid Chantabu Mimid Gongju Yabu Adwe Laina Dende Daya Chintong Dende Daya Eri Laina Chintong Jinde Tine Deyago Laina Chintong Bido Pe Sonja Me Pe Shaya Me Deyarego Kurang Pe Shaya Naima Mimido Lo Jinde Daung Da De Chanta Jin Kongju Deyasura Chila Jama Dayang Molu Paya Shingha Kongju Chanta Ya Lo Jha De Bokuri Tadawari Adwe Masi Mephi Hirine Otapa Sure Dayana Pagudo Lekain Thaya Melu Paya Maino Mubare Ado Diniyama Hiri Sure Dayaya Dabo Otapa Sure Dayaya Dabo Dali Guro Poyinu
ထာကထာဆရာရှင်မြတ်တွေကမိတ်ဆွေဖွင့်ပြထားတာလေးကိုအနည်းငယ်သူတော်ကောင်းတို့ဘုန်းကြီးတို့နှလုံးသွင်းကြည့်ကြရအောင်ထာကထာမှာကာယဒုစရိတာတိဟိဟိရိယတိတိဟိရိလို့ဖွင့်ဆိုပါတယ်ကာယဒုစရိုက်စသည်တို့ကိုတနည်းအားဖြင့် กายะทุสไรสติโตจอกเสสสุฏฏะเตยนชาฏะเตยชัตฏะเตยตบอหาหิริโลดิโลไม่สรองอุบาเดกายะทุสริตาติหิกายะทุสไรสติโตมะหิริยติเสสสุฏฏะอิวาชัตฏะอิตัตตมาโทจอกหิริ ဟိရီလို့မြည်တယ်လို့ဒီလိုဖွင့်ပြပါတယ်ဘုရားရဲ့အလိုကြဖွင့်ပြတော်မူထားတဲ့ဒီတရားတော်ဒေသနာအရကြည့်မယ်ဆိုလို့ရှိရင်ဒုစရိုက်တရား၁၀ပါးရှိတယ်ဆိုတာတို့ပရိသတ်တွေအားလုံးလည်းသိကြပါပါပဲကာယဒုစရိုက်ကိုတင့်ပြုတ်တဲ့မကောင်းမှုတရား ဝဇီရုဇရိုက်နှုတ်နှင့်ပြောဆိုတဲ့မကောင်းမှုစကားမနောဒုစရိုက်စိတ်ဖြင့်ကြမ်းစီတဲ့မကောင်းသောစိတ်ထားလို့ဤကဲ့သို့ဒုစရိုက်အားဖြင့်အကျဉ်း၃ပါးအကျယ်ပွားသောစေပါပါပဲအဲ့ဒီကာယဒုစရိုက်စသည်တို့ကို ဆက်ဆုပ်ခြင်းယွန်ရှာခြင်းတနည်းဆိုသောအဲ့ဒီကာယဒုစရိုက်စသည့်မကောင်းမှုတွေကိုအကြောင်းပြုပြီးတော့မိမိရဲ့တဏ္ဍာမှာရှက်တတ်တဲ့သဘောဟာဟိရီလို့ဤကဲ့သို့မိန်တော်မူပါတယ်ဒါဆိုလို့ရှိရင်ကိုယ်ကိုယ်ကိုစောင့်ရှောက်မဲ့ပုဂ္ဂိုလ်တယောက်ဟာရှေးဥစွာ ဒီ၁၀ပါးသောဒုစရိုက်တရားတွေကိုစောင့်ထိန်ဖို့လိုအပ်တယ်လို့အားလုံးသဘောပေါက်မှာပါပဲစောင့်ထိန်မှအာကိုသူဒုစရိုက်အမှုတွေကိုမပြုတ်မလုပ်မပြောမဆိုမကြံမစီစောင့်ထိန်မှသာလျှင်မိမိရဲ့တဏ္ဍာမှာကောင်းကျိုးချမ်းသာလို့ဆိုတဲ့အကျိုးတရားကို ရမယ်လို့ဒီလိုဆုံးဖြတ်ရမှာရမလို့ဟိရိဆိုတဲ့တရားဟာကာယဒုစရိုက်လို့ဆိုတဲ့မကောင်းမှုမှတနည်းအားဖြင့်မကောင်းမှုကိုရှက်ခြင်းတနည်းအားဖြင့်ယွန်ရှာဆက်ဆုပ်ခြင်းသည်ဟိရိမြည်တယ်လို့ဤကဲ့သို့လုံးသွင်းပြီးတော့ မတားထားရပါမယ်လစ္စာယတံဒီဝဆနံအဲ့ဒီဟိရိဆိုတာဟာတဲ့ရှက်ခြင်းဆိုတဲ့အကြောင်းတဘောကိုပဲအဓိကထားပြီးတော့ပြဆိုပါတယ်ရှက်တတ်တယ်ရှက်တတ်တယ်ဆိုတဲ့စကားတစ်ခုလောကကြီးမှာအားလုံးလည်းပဲသိလဲသိတယ်ပြောလဲပြောကြပါ အဲ့တော့ဘာကိုရှက်ရမှာလဲရှက်ရမယ်ဆိုတဲ့နေရာမှာဘာကိုရှက်ရမှာလဲလို့ဒီလိုမေးရင်ဖြေတတ်ဖို့ရကတော့မကောင်းမှုဒုစရိုက်တရားတွေကိုပြုလုပ်ရမှာပြုလုပ်ခြင်းကိုရှက်ခြင်းသည်ဟိရိပဲလို့ဒီကဲ့သို့အားလုံးသဘောပေါက်နားလည်ရမှာပါပဲအဲ့တော့အဲ့ဒီဟိရိကို အကျေတဖန်ချက်ပြပြနာကတော့အစ္ဆဒသမုဋ္ဌာနာဟိရိနာမတဲ့အစ္ဆဒသမုဋ္ဌာနာဆိုတာဟာမိမိကိုယ်ကိုအကြောင်းခံပြီးတော့ဖြစ်ပေါ်လာရတာတဲ့ဟိရိဆိုတာဟာနံပါတ်၁အချက်နေအားဖြင့်ရှက်ခြင်းဆိုတဲ့သဘောသည်မိမိကိုအကြောင်းခံပြီးတော့
Isada tamotha lu sore ane aphi pipola yare. Eri isada tamotha suraha kukuku pian biro ma achong khanda babe. Eri isada tamotha ane aphi no poindo lemyo leza kwecha biro piasota bare. Isada tamotha na Hiri saduhi karanihi tamautha bhiti de. Isadha tamautha ni aphi hiri ha levado achaunteyadu phi. Kaunso aphi si de lu. Ike du payashin bhaindamu baare. Eri lemyo suraha bhaale zulu shiye. Nabati chekado. Sadi Piswa Khaitwa. Sadi Piswa Khaitwa Suraha. Amyu Saku Achang Jubiro. Shia Chien Sura Dabodaya. Phipo Laya. Amyu Saku Suraha. Mimi Ye Amyu Khombo. Mimi Amyu Khombo Suraha Kuku Piyamiro. Pyo Amabe. Pa Pyo Amale. Ngaha athe dan jare bogu deyao, mimyate bogu deyao. Sadi ane aapien jime soyen, ngaha mimyate amyusaka sinta laare bogu deyao pite. Kuja bazo, paya dayaka, chaung dayaka, yahan dayaka, kaumu kudu apepeka, Mabiyatam chula ke jare, mimi ye amyo sadi. Arare go achang ju bido de. Makao mu so de teyare go, mabiyo lo tha go, hiri lo khobare. Oh, panari bada, tu ade ta chen asa shi de. Makao mu alo de suraha, hina sisana, Kewadadina. Yonyande, yonende, amyosa chide bogore. Tani aphiendo, tanga moso lo sore. Erelo, amyosa chide bogore da. Panadi bada, asa chide. Makaumu agudo deyare go. Jujadaba. Ngakedo do. Kaumu kudu ne ase ase pshipo laare swede myose sese ka pshipo laagere sinte laagere ngake du do poku tiyao ni aaphin makaumu akudu tiyaare go mapyu thai bu lo kuku ku piyambi do sinyin da ba. Amyaraga amyema lewe, oh di luha, di bogo ha, ko umyo maku matau, ko umyo ko maku maji, makaone sasau paya, akudu amburego, june bhagala lu, tachado bogo miyaga lewe, mimi boma, keye pite bido, soja ma pipare. Mimi go achang piu bido, ko ye amyo kong teikha, cha sin se nain de, makaung pu akudu teyare go, shang shabu ya adwe, ko ye amyo sa, shui go myo kong, kaung da go thauk tha bido, sin jen bido, panadi bada asa si de, kaya dusrai, Mudawara asa chide wazi duzrai eri amurego mapyu majin shaun sha jin ha hiri ye tabo ba be alon tabo pao yan la phoyin pyo da nyin bi do na thaw mi do tabo ma pao yan le phoyin pyo wa da ho wa da mo de talon le be tabo pao nalon le be tadiya mat ta tha lo shi yin
ဖုန်းကြီးတို့ဟောရရုံနဲ့တရားတခြားစကားလည်းဖုန်းကြီးကမပြောတတ်ဘူးအလုံးလည်းသိတယ်တရားဆိုတရားပဲဖုန်းကြီးပြောမှာပဲဟောဒီထဲမှာဖုန်းကြီးတို့ ਨੇ ဆွေမကင်းမျိုးမကင်းနေအများကြီးပဲထမင်းစိတ်ထမလုံးပြင်းတော်ကြောင့်ဥဒ္ဒါတော်မြင်ကပောက်ဖွာလာတဲ့ဆွေမျိုးတွေအကုန်ထွက်ရင် ဟောဒီဘုန်းကြီးပြေသွားမှာဥဒ္ဒါတော်မြင်ဆိုတာဟာဘုန်းကြီးတို့ကဂုံကြီးသွေးပြီးပြောတာမဟုတ်ဘူးเจ้าတကဖရာတကအဲ့ဒီကနေဆင်းသက်လာတဲ့အမျိုးထိုင်မင်းစိတ်လက်ညှိုးထုံမလွယ်ဘူးပြင်အောင်เจ้าမျက်ညှိုးထုံမလွယ်ဘူးအဲ့တော့ဘုန်းကြီးတို့မှာ အမျိုးကုန်ကိုစောင့်ရမယ်တာဝန်ရှိတယ်လို့တို့အမျိုးတွေကိုဘုန်းကြီးတို့ကဒီစကားလေးအဓိကထားပြောခြင်းတယ်။ဘာဖြစ်လို့ဆိုတော့ဆိုင်ရင်နာဖို့တဲ့ဟုတ်ပါလား။စကားပုံရှိတယ်လေဟုတ်ပါလား။အဲ့တော့ဒီမှာဘုရားဟောထားတာဇာတိပစ္စဝခိတ်တွာဇာတိပစ္စဝခိတ်တွာဆိုတာဟာကိုယ်အမျိုးဆက်ကို ကုန်ထောက်ပြီးတော့မကောင်းတာတွေကိုငါတို့မပြုတ်ထိုက်ဘူးလို့ဤကဲ့သို့ဆင်ကျင်ဖို့ရာအတွက်ဟိရိဆိုတဲ့တရားကမိမိတို့ကိုစောင့်ပေးပါတယ်ဒါနံပါတ်1အချက်ပါနံပါတ်2အချက်ကတော့ဝရပစ္စဝခိတ်တွာတဲ့ဝရပစ္စဝခိတ်တွာဆိုတာအယွယ်ပေါ့ဗျာ အယွယ်ဆိုတာကိုယ့်ကိုယ်ကိုပြန်ပြီးတော့စဉ်းစားကြည့်ဖို့ငါတငယ်နှစ်စားလေးမဟုတ်ဘူးမကောင်းမှုဆိုတာဟာမသိနားမလဲတဲ့ပစိုးမနိုင်တဲ့နိုင်ထမိမနိုင်တဲ့နိုင်ဆိုတဲ့အယွယ်ကလေးတွေဒါမစဉ်းစားမစဉ်းကျင်ပဲနဲ့ပြုတတ်တာမျိုးကလေးဆိုတော့ကောင်းသည်ဆိုသည်မှားသည်မှန်သည်ဤကဲ့သို့မဝေးပါဘူး သူလှုပ်ချင်တာကိုပဲအဓိကထားပြီးလှုပ်မယ်သူဆန္ဒရှိတာကိုပဲသူပြောချင်တာကိုပဲပြောမယ်ဒါကခလေးမှုလို့ပဲလို့ဒီလိုအားလုံးကသတ်မှတ်လို့ရတယ်အေးအဲ့ဒါကြော်လာပြီးတဲ့အခါကျတော့ခေါ်ကြပါစို့လာကေတီတန်းအာသူငယ်တန်းပထမတန်းဒုတိယတန်းတတိယတန်းအထိ ပေါ့လေဒါခလေးလိုပဲတတ်မှာပါပဲစရုပ်ထထားတော့ကစပြီးတော့အထက်ကိုဆိုလို့ရှိရင်နားလေလောက်ပြီးမိဘပြောတဲ့စကားကိုနားလေလောက်ပြီးအဲ့ဒါကြောင့်မို့လို့အဲ့ဒီကနဲ့စပြီးတော့အရွယ်တစ်ဖြည်းဖြည်းနဲ့ကြီးရင်လာကြတဲ့အလုံးတော်တို့ရဲ့တန်ငယ်သမီးငယ်တွေညီငယ်ညီမငယ်တွေအလုံးတော်တို့ရဲ့ဆွေတော်မျိုးတော်တွေ ကိုယ်အရွယ်ကိုထောက်ပြီးတော့ငါဟာတိတတ်တဲ့အရွယ်တစ်ခုကိုရောက်နေပြီ။ဆင်ခြင်စဉ်းစားတတ်တဲ့အရွယ်တစ်ခုကိုရောက်နေပြီ။ကောင်းမှုမကောင်းမှုဆိုတာကိုလည်းခွဲခွဲချဝေဖန်ပြီးတော့သိနိုင်တဲ့အရွယ်တစ်ခုကိုရောက်နေပြီ။ငါကဲ့သို့သောယခုလိုအရွယ်မျိုးမှာမကောင်းမှုဆိုတဲ့အကုသို့တရားတွေကို လူကြားလို့မှမတော်လူမြင်လို့မှမကောင်းငါဟာမပြုတ်တိုက်ဘူးလို့ဤကဲ့သို့ကိုယ့်ကိုယ်ကိုပြန်ပြီးတော့စဉ်းစားရမှာပါပဲအခြားတစ်ပါးအနေနဲ့ပြောမယ်ဆိုရင်လည်းပဲအဲကိုယ့်အရွယ်မှကိုမထောက်ကိုယ့်အရွယ်မှကိုပြန်မကြည့်ကလေးကလာနေပုံထိုင်ပုံပြောပုံဆိုပုံလှုပ်ဖို့ကိုင်ပုံ အစစရရအစင်မပြေဘူးဆိုလို့ရှိရင်ဘေးကလည်းပဲဒီလိုမပြောကြဘူးလားပြောကြတာပေါ့ကြည့်ပါလားကိုယ့်အရွယ်မှာကိုမထောက်ဘူးဟုတ်ပါလားကိုယ့်အရွယ်မှာကိုအားမနာဘူးကလေးကလာနဲ့အဟုတ်မမှန်မကောင်းတာတွေကိုလုပ်နေတယ်လို့ပညာရှိတဲ့ပုဂ္ဂိုလ်တွေသူတော်ကောင်းဖြစ်တဲ့ပုဂ္ဂိုလ်တွေက
Yamalu Dido Magamu Agudu Kaya Dusri Da Sachide Tayarego Madi Namale Tani Apche Neyuere Bogurida Pujarabe Nagedudo Ayue Yau Bida Senza Senjian Shide Tudiao Nene Dilo Magamu Dego Mabutai Pulu Gogo Gupia Bido Senza Weba Senjian Tada Halebe Hiri Ye Atau Pampabe Napadongado Tura Bawi Pisawa Kaitwade Tura Bawa Tura Bawa Suraha Ye Ye Ne Poku Teyao Gogo Go Yongji De Poku Teyao Ye Ye Ne Poku Teyao Gogo Go Yongji Tare Poku Teyao Ha Makamu Duziye Amurego Pupu Yandre Sasau De Shet De The Chow Chow Poku Teyao Tobala Zadi, Arnade. By Arnade resolution, go go go, Yoji Mu, Arnade. To Miadaga go jibe, Ako Tayade, Pogori, Mu Pitade. Uma soja bazo Ludiaha Chado Pogoye, Leoma, a Pimini to Niade. Any Pogoye. See kind of me, see man the me, not on yard. Ain't a ma, young the young ma, long under kuma. A jigga bogo pit a bogo yet, see man go gamu out my dua, my long machine, the other bogo the yard, so jabazo. Hey, a being a lula loche, machine be alive. The border cook. Do what? Do go do my bimu, do go do madu, my yebusu re kajaro. Do the yaga la mire Ula machi bula kamia. A day machine, really. The happy mellow Ulaga, Biotare. But Ula mimi, Namashi would your lie. Oh, Papile. Machi bu kamia, lu Biotabe. She need a go machi bulu Biotaga. Agudo Mobula Lena Mobula Oh dear. I don't know about a coy are no? She go, a pure, yebu. Chow me at it. Ye ye ne, tati, machibu. Then I jin jin my pipi. May say, then I jin my pipi. Down at the yaw, Sessan yare, Nitan yare. ငါကြီးတယောက်မကောင်းတာလုပ်နေတာကိုမင်းမကောင်းဘူးလို့မိမိဘက်ကမပြောရဲဘူးဆိုရင်သူ့ကိုကြောက်နေရတယ်ဆိုရင်သူလုပ်တဲ့မြကိစ္စမကောင်းတာတွေကိုကိုယ်အားလည်းတော့ကလိုက်ပြီးတော့လုပ်နေရပြီလို့ဆိုတဲ့အခါကျတော့မိမိအတွက်မနဲ့နာဘူးလားသူ့ကိုအကြောင်းပြုပြီးကိုမအကုသို့မဖြစ်ဘူးလားဖြစ်လာတယ်ဒုစရိုက်မှုတွေဖြစ်လာရတယ်နောက်သူရဘာဝဆိုတာဟာ ကိုယ်ကိုယ်ကိုမယုံကြည်နိုင်တဲ့ပုဂ္ဂိုလ်ပါဝန်ကျင်တစ်ခုရဲ့အခြေအနေကြောင့်အကြောင်းမျိုးကြောင့်သူများတကာကိုကြောက်နေရတဲ့ပုဂ္ဂိုလ်အဖို့ရာမှာသူတို့မဟုတ်တာလုပ်ရင်လည်းပဲလက်ပိုက်ကြည့်ပြီးတော့မပြောရဲဘူးသူတို့မဟုတ်တာခိုင်းရင်လည်းပဲမိမိကမတွန်းလှန်ရဲဘူးခိုင်းသမျှကိုလုပ်နေရတယ်ဆိုလို့ရှိရင်တဲ့ အဲ့ဒီပုဂ္ဂိုလ်မှာဒုစရိုက်အမှုမကောင်းတာတွေဟာမပြုတ်ခြင်းတော့လည်းပဲပြုရတော့မယ်တဲ့ကိုကိုကိုယုံကြည်တဲ့ပုဂ္ဂိုလ်တယောက်အထင်နဲ့တနည်းဆိုတော့ကိုဟာရဲရင်တဲ့ပုဂ္ဂိုလ်တယောက်ရဲရင်နဲ့ဆိုတာမှန်ကန်တာကိုထောက်ပြထားရမယ်ပန်းကန်တာကိုပြောဆိုထားရမယ်ပန်းကန်တာကိုလုတ်ပြထားရမယ်အဲ့ဒီပုဂ္ဂိုလ်တယောက်ဟာ
มิมิเยเยเยมุกอเจ้าอยู่พี่รองาหาตุเยบ่จองเดปกุมโหผู้กูกูก้ออ๋องาลุ่นไหนเดอสันตัตติရှိတဲ့ပုဂ္ဂိုလ်တယောက်ဘယ်လို့ဒီကဲ့သို့သတ်မှတ်ပြီးတော့မကောင်းတဲ့အမှုတွေကိုဘယ်လို့အเจ้าမျိုးနဲ့မှမပြုတ်ဘူးဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ရဲ့တဏ္ဍာမှာဟိရိလို့ဆိုတဲ့သဘောတရား ထင်ရှားရရှိသွားတယ်တဏ္ဍပတ်တော့ချက်ပါတော့ပေါ့ရလားနားလေရလားနံပါတ်၄အချက်ကတော့သူကဘာဟုသစ္စာတဲ့ဘာဟုသစ္စာဆိုတာဟာအကြမ်းမြင်ဘဟုတုတ္တရှိတယ်ပေါ့ကိုလိုတရားတွေနားထားတယ်တရားစာပေတွေကိုဖတ်တယ်တသဆရာတသဆရာ စာအုပ်စာပေတွေကိုလေ့လာတယ်မှတ်သားတယ်ဖတ်ထားတယ်ဆရာသမားတွေရဲ့လမ်းညွှန်ပြောကြားစကားတွေကိုမိကကြားနာထားတယ်အကြမ်းမြင်ဘုဟုတုတ္တရှိတဲ့ပုဂ္ဂိုလ်တယောက်ဟာမကောင်းမှုဆိုတဲ့အကုသိုလ်ဒုစရိုက်နဲ့ကြုံလာလို့ရှိရင်ဒါပြုထိုက်သလားမပြုထိုက်ဘူးလားလို့သူ့ကိုယ်သူဝေဖန်နိုင်တဲ့စွမ်းအားရှိတယ် ဆင်ခြင်နိုင်တဲ့သဘောတွေတက်ရောက်တယ်။ယခုလိုတရားလဲနာမထားဘူး။သူတော်ကောင်းတွေပြောတဲ့စကားကိုလည်းမမှတ်ထားဘူး။သင်လျော်လျောက်ပါကောင်းမြတ်တဲ့စာတွေကိုလည်းသင်ကြားလေ့လာမှုမရှိဘူးဆိုလို့ရှိရင်အကြောင်းတစုံတရာကိစ္စပြုဖို့ရာပေါ်လာတဲ့အခါကျတော့ ပြုတဲ့မပြုတဲ့လုတ်တဲ့မလုတ်တဲ့အဲ့ဒါကိုမဝေဖန်နိုင်တော့ဘူးမဝေဖန်နိုင်မဲနဲ့ပြုတ်လိုက်ပြီလို့ဆိုလို့ရှိရင်မကောင်းမှုအကုသိုလ်ဒုစရိုက်ကိုပြုတ်လိုက်တဲ့တဲ့ပြိုင်နဲ့မိမိအတွေ့ပစ္စခမာယောတန္တရာမာယောဆင်းရဲအကျိုးမကောင်းမှုရဲ့ဆင်းရဲတဲ့အကျိုးတရားကိုမလွဲမသွေး ရကြတော့မှာပဲ။ညာမို့လို့အကြမ်းမြင်ဘုဟုတုတ္တရှိဖို့လိုတယ်။ငါဟာအကြမ်းမြင်ရှိတဲ့ပုဂ္ဂိုလ်တယောက်ဘုဟုတုတ္တရှိတဲ့ပုဂ္ဂိုလ်တယောက်မင်္ဂလာတရားတော်မှာလည်းပဲဘာဟုသစ္ဆင်္စသိပ္ပင်္စဝိနယောစသုခိတိသူသိခိတောဟုတ်လား။အဲ့တော့ ဒီမင်္ဂလာတရားနဲ့ထောက်ကြီးမယ်ဆိုရင်တော့မှကိုဟာအကြမ်းမြင်ဘုဟုတုတ္တရှိတယ်လေ့လာထားတယ်မှတ်သားထားတယ်ဆိုလို့ရှိရင်အမှားအမှန်ကိုလည်းပဲဝေဖန်ပိုင်းခြားနိုင်ရမယ်အကောင်းအဆိုးကိုလည်းပဲခွဲခြားပြီးတော့သိနိုင်ရမယ်အဲ့လိုဝေဖန်ပိုင်းခြားပြီးတော့ခွဲခြားသိထားတဲ့အမှားအမှန်အကောင်းအဆိုးကို ခွဲခြားပြီးတော့သိထားတဲ့ပုဂ္ဂိုလ်တရားအဖို့မိမိသိထားတဲ့အတိတရားနဲ့ရှင်ပြီးတော့မကောင်းမှုတရားတွေကိုရှောင်ရှားဖို့ရအတွက်အခွင့်ရလာတယ်။ဒါဟာလည်းပဲဟိရိဆိုတဲ့မကောင်းမှုအကုသို့ပြုဖို့ပြုရမှာရှက်ချင်းဆိုတဲ့သဘောတရားသည်ကိုယ်ကိုယ်ကိုရှက်တတ်တဲ့ပုဂ္ဂိုလ်တရားအဖြစ် ထောက်ပံ့ပေးတယ်လို့ပရမျိုးရှိလေ၄မျိုးရှိတယ်နံပါတ်၁ကပါလေဇာတိအမျိုးဆက်ရဲ့ဂုဏ်နံပါတ်၂ကဝရမိမိရရှိတယ်ရောက်ရှိနေတဲ့အသက်အရွယ်ရဲ့ဂုဏ်နံပါတ်၃ကသူရဘာဝလို့ဆိုတဲ့ကိုယ်ကိုယ်ကိုယုံကြည်တဲ့တတ္တိရှိတဲ့ရဲရင့်တဲ့ဂုဏ် နံပါတ်၄ကတော့အကြအမြင်ဘုဟုတုတ္တကျွယ်ဝပြည့်စုံတဲ့ပုဂ္ဂိုလ်တရားလို့အဲ့ဒီလိုလေးမျိုးဟာမိမိကိုယ်ကိုမိမိထောက်ပြီးတော့ဖြစ်ပေါ်လာရတဲ့ရှက်တတ်တဲ့သဘောတရားဖြစ်လို့အဲ့ဒါဟာအစ္ဆဒသမုဋ္ဌာနာဟိရီလို့ဘုရားရှင်ကိုယ်တော်မြတ်မိန့်တော်မူပါတယ် နောက်နံပါတ်၁ကတော့အတ္တဓိပတိဟိရိနာမတဲ့
အတ္တဓိပတိဆိုတာကလည်းကိုယ့်ကိုယ်ကိုပဲပြန်ပြီးတော့ထောက်ထားတာပါပဲဣတိကိသောကုလဗုဒ္ဓောအတ္ထနာအဓိပတိစိတ္တခံကတဝါပါပနာကရောတိတဲ့ပုဂ္ဂိုလ်တရားဟာကိုယ့်ကိုယ်ကိုပြန်ပြီးတော့ဆင်ញင်ကြည့်မယ်တဲ့ငါဟာအကြီးကြီးတယောက်ပုဂ္ဂိုလ်ဒီအဖွဲအစည်းမှာငါဟာခေါင်းဆောင်တယောက်ပုဂ္ဂိုလ်ဒီအိမ်မှာငါဟာအိမ်တော်ဦးစီးတယောက်ပုဂ္ဂိုလ်ဒီရက်ွက်မှာငါဟာအကြီးကြီးတယောက်ပုဂ္ဂိုလ်စသည်အဖြစ်ပေါ့အဲ့ဒီပုဂ္ဂိုလ်ဟာကိုရှိနေတဲ့အကြီးအကဲနေရာကိုထောက်ထားပြီးတော့ငါဟာအဖွဲအစည်းတစ်ခုရဲ့ဥဆောင်မှုကိုပြုနေတဲ့စိတ္တကအကြီးအကဲပုဂ္ဂိုလ်အဓိပတိတာဝန်ရှိတဲ့ပုဂ္ဂိုလ်ဤကဲ့သို့ကိုယ့်ကိုယ်ကိုပြန်ပြီးတော့မှထောက်ထားဝေဖန်ပြီးတော့တဲ့ပါပဏကရောတိတဲ့မကောင်းမှုတွေကိုမပြုဘူးတဲ့အမတန်အရေးကြီးတယ်အိမ်မှာပဲဖြစ်ဖြစ်ကျောင်းမှာပဲဖြစ်ဖြစ်ရွာမှာပဲဖြစ်ဖြစ်မြို့မှာပဲဖြစ်ဖြစ်နိုင်ငံမှာပဲဖြစ်ဖြစ်အကြီးအကဲဆိုတဲ့ဥဆောင်ပုဂ္ဂိုလ်တယောက်ဟာအဲ့ဒီနေရာမှာအမတန်မှအဓိကကြအရေးကြီးတယ်ဒီနေ့သတင်းစာလေးထဲမှာခေါင်းကြီးပိုင်းကပါလာတယ်တချုပ်ကြီးကမြေမျိုးစစ်တက်ကတော့ဘိုလောင်းတင်တန်းစင်းမှာတိုင်းပြည်မှာခေါင်းဆောင်တဲ့ပုဂ္ဂိုလ်သည်အမတန်မှအရေးကြီးတဲ့အကြောင်းအဖွဲအစည်းမှာလည်းပဲကောင်းဆောင်ပုဂ္ဂိုလ်သည်အဓိကကြ၍အရေးကြီးတဲ့အကြောင်းအဲ့ဒါလေးကိုထည့်သွင်းပြီးတော့မိတ်ကြားထားတဲ့သတင်းစကားလေးဒီနေ့ဖတ်လိုက်ရတယ်ဒီတော့ဘုရားရှင်ကိုယ်တော်မြတ်ကြီးကလည်းပဲအတ္တဓိပတိအတ္တနံမိမိကိုယ်ကိုအဓိပတိစိတ္တကငါဟာအကြီးအကဲတယောက်ပဲလို့ဤကဲ့သို့ဆင်ခြင်ပြီးတော့ပါပံမကောင်းမှုကိုနကရောတိမပြုရဘူးတဲ့ကိုလွဲသွားလို့ရှိရင်ကြံတဲ့လက်အောက်ငယ်သားတွေလည်းအကုန်လွဲမှာပဲမိဘကမမှန်မကန်မှုဆိုရင်သားသမီးလည်းပဲမမှန်မကန်တဲ့သဘောတွေတက်ရောက်သွားမှာပဲဆရာကမမှန်မကန်မှုဆိုလို့ရှိရင်လည်းပဲတပည့်လေမမမကန်တဲ့သဘောတွေနဲ့ရှင်သွားမှာပဲအဲ့လိုပဲနေရာတိုင်းနေရာတိုင်းမှာဥဆောင်တဲ့ပုဂ္ဂိုလ်အကြီးအကဲလို့ဆိုတဲ့ပုဂ္ဂိုလ်တွေဟာကိုယ့်ကိုယ်ကိုပြန်ပြီးတော့ကြည့်ရမယ်ငါဟာဒီအဖွဲ့အစည်းတစ်ခုရဲ့ဤရက်ွက်တစ်ခုရဲ့ဤမြို့ဤရွာဤနေရာဤဌာနလုပ်ငန်းမှာလည်းဌာနဆိုင်ရာအကြီးအကဲဆိုတာရှိအဲ့တော့အဲ့ဒီပုံကိုယ်တွေဟာကိုယ့်ကိုယ်ကိုပြန်ပြီးတော့ငါဟာအကြီးအကဲတယောက်ပဲငါမှာတာဝန်ရှိတယ်လွဲမှားသွားလို့မဖြစ်ဘူးချွတ်ချော်သွားလို့မဖြစ်ဘူးတဲ့တဲ့မှန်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 ကန်ကန်ကောင်းကောင်းမွန်မွန်ရှိဖို့အရေးကြီးတယ်လို့ကိုယ့်ကိုယ်ကိုပြန်ပြီးတော့ဆင်ញင်ကမကောင်းမှုဆိုတဲ့ပါပအမှုတွေကိုမပြုမကျင့်ရှောင်ကျဉ်ခြင်းဟာဟိရိဆိုတဲ့သဘောကိုတက်ရောက်ပါတယ်လို့ဘုရားရှင်ကိုရောမြတ်ကြီးကလည်းပဲမိန့်တော်မူထားပါတယ်မာရိတတတတ္ထပပိစီတတဘဟုတုတဟုတုတ္တဒုတင်္ဂတရတနယုတ်တံပါပံကမံကတုလို့ဘုရားရှင်ကတော့ယဟန်နေကိုဟောနေတဲ့ကြောင့်မို့လို့တရားတရားနဲ့ငါသည်သ
ตาธนารอมายะหันภิกขุขันธ์ทาเดปุคคุพะยาฮอดจาเมตยาติหุดออติพุทธุตะชื่อเดปุคคุทุติอัจฉะอาศีเดก้าวเมตออัจฉะนี่โกจีนี่เดปุคคุเตยอตั่วปุคคุเตยอภุมะก้าวหมุโซเดอลุเดโกมะปิ่วไถผุโลกุโกโกปะมิดอ စင်ခြင်းစင်စားဝေဖန်ပိုင်းခြားမှုအကြောင်းပြုပြီးတော့မကောင်းမှုတရားတွေကရှောင်ရှားနိုင်တဲ့ဟိရီလို့ဆိုတဲ့သဘောတရားတွေဖြစ်လာတယ်အများနေအားဖြင့်လည်းပဲဒီလိုအကြီးအကဲနေရာမှာအဓိကနေရာမှာတောင်းယူထားပြီးတော့လွယ်လွယ်မှားမှားမဟုတ်တာမမှန်တာမကောင်းတာတွေကိုပြုနေတယ်လို့ ဤကဲ့သို့ကဲ့ရဲ့စကားပြစ်တင်ရှုတ်ချမှုကိုမလွဲမသွေခံရမှာဖြစ်ပါတယ်။ဒါကြောင့်မို့လို့ဘုရားရှင်ကအတ္တာဓိပတိဟိရိနာမလို့နံပါတ်1အချက်အနေအားဖြင့်ကိုကိုကိုကလည်းအကြီးအကဲအရာအဓိပတိစေတကံအဓိကထားပြီးတော့မကောင်းမှုတရားတွေကိုမပြုတ်ဖြစ်အောင်လို့ရှောင်ကျင်ခြင်းသည် ဟိရိဆိုတဲ့တရားရဲ့ဖြစ်ပေါ်လာရတာအကြောင်းတစ်ခုပါပဲ။တောအတ္တာယေဝအဓိပတိစေတကံကရိတဝါအဲ့ဒီပုဂ္ဂိုလ်ဟာကိုကိုကိုအကြီးအကဲတယောက်အနေအားဖြင့်တတ်မှတ်ပြီးတဲ့အခါကျတော့အကုသလံပဇဟတိတဲ့မကောင်းမှုတရားတွေကိုပယ်ရှားတယ်။ กุตลัมภาเวติก้าวดาฤาဖြစ်လဲရအောင်လို့ပွားများမယ်။ตาวิสัมปสหัตติအပြစ်ရှိတဲ့အမှုတွေကိုအပြစ်ဖြစ်စေနိုင်တဲ့အလုပ်တွေကိုပယ်ရှားပြီးတော့อนาวิสัมภาเวติအပြစ်ကင်းတဲ့အမှုအပြစ်ကင်းတဲ့အလုပ်တွေကိုပဲအထုတ်မယ်တဲ့။ တုဒ္ဓမတ္တနံပရိဟရတိကိုကိုကိုစင်ကြယ်အောင်လို့စောင့်ရှောက်ပေးမယ်ဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ရဲ့တဏ္ဍာမှာဟိရိဆိုတဲ့ရှက်ခြင်းသဘောတရားသည်မလွဲမသွေဖြစ်ပေါ်လာပြီးတော့မကောင်းမှုအကုသိုလ်တရားတွေကကင်းရှင်းသွားနိုင်တယ်လို့ဘုရားဖျားမိပါတယ်။ နောက်နံပါတ်3ကတော့လစ္ဆာသဘာဝတန်ထိတာဟိရိတဲ့လစ္ဆာသဘာဝရှက်တတ်တဲ့သဘောတရားတွေလစ္ဆာတိလစ္ဆနာကတော့လစ္ဆာဆိုတာဟာရှက်တာပါပဲတဲ့တေနသဘာဝေနတန်ထိတာဟိရိအဲ့ဒီရှက်တတ်တဲ့သဘောတရားပေါ်မှာကောင်းစွာတီးပြီးတော့ဟိရိလို့ဆိုတဲ့ တရားသဘောဟာမိမိရဲ့တဏ္ဍာမှာဖြစ်ပေါ်လာလိမ့်မယ်လို့ဘုရားရှင်တို့ဟောပါတယ်ဆက်စုပ်တတ်တဲ့သဘောရှက်တတ်တဲ့သဘောတရားဟာလစ္ဆာလို့ဤကဲ့သို့သတ်မှတ်ပါတယ်အကုသိုလ်အမှုတွေကိုပြုရမှာရှက်တယ်မကောင်းတာတွေကိုလုပ်ရမှာဆက်စုပ်တယ်ယွန်ရှားတယ်ရှက်တယ် ဥမာလေးတစ်ခုတော့ခေါင်းကြီးကတိုးလေးပဲပြောပါဦးမာတစ်ခုကျင်းကြီးကျင်ငယ်စွန့်နေဆိုပါတော့ဘယ်သွားစွန့်အိမ်သားတို့တွိုင်းလက်စ်တို့ဟုတ်ပါလားအဲ့လိုနေရာမျိုးမှာပဲကျင်းကြီးကျင်ငယ်စွန့်မှာပေါ့ဟုတ်ပါလားဒီလိုလူပုံအဲ့လေလူမြင့်ခွင်းမှာစွန့်မလားမစွန့်ဘူးဘာလို့လဲအေးပေါ့ဒါပါပဲနော် အတူကြောင့်ကတော့ဟုတ်ပါလားတို့ခီးသွားကြတယ်ဖုန်းလည်းခီးသွားတာပါပဲတခါလေကြတော့လေလမ်းနေမှာပေါ့နော်အဲလမ်းခုလမှာဒီတာဝန်လွယ်မထားနိုင်တော့ကျင်ကလေးပါတယ်စွန့်နေအခါကြတော့လူမြင့်ခွင့်စွန့်မလားမစွန့်ဘူးလေကွယ်ရလေးပေါ့ဟုတ်ပါလားခြုံရှိတဲ့နေရာလေးပေါ့လူမြင်တဲ့နေရာလေးပေါ့ဟုတ်ဘူးလားဒါဘာလို့လဲတပားသူမြင်ရင်
မသိတော်ဘူးရှက်ဆရာကြီးဆိုတဲ့အဲ့ဒီအတိမျိုးနဲ့ရှောင်ရှားတာပါတဲ့ဒါကိုရှက်တာလို့ပြောတာပါပဲတဲ့ခကြပါစို့အများနာလျောက်ပြောမယ်စာရေးထားတယ်တွေ့ပါတယ်ဘုံလူလည်းလမ်းသွားနေတာပဲဒီနေရာသေးမပေါက်ရတဲ့ရေးမထားဘူးလားရှိတယ်ပေါက်တာပဲဟုတ်ပါလားအရှင်နေတဲ့လူပေါ့ဟုတ်ပါလားတွေ့ဘူးတယ်မဟုတ်လားဒီနေရာကွန်တွေမထွေးရတဲ့ရဲနေတာပဲဟုတ်ပြီနော်ဘာနဲ့ဆိုင်လဲစီကနဲ့ဆိုင်တယ်ဟုတ်ပါလားဒီနေရာအမိုက်မပြည့်ရဆိုရင်အမိုက်တွေပွားနေတာပဲအတိနဲ့တတိဆိုတာဟာအမတန်အရေးကြီးတယ်အမတန်အရေးကြီးတယ်ဘုန်းကြီးတို့ကြောင်းကြောင်းမှာစာရေးထားတယ်ခင်းထားလဲတကယ်ကိုပဲတန်တန်ပြန်ပြတ်အင်္ဂလိပ်တွေခင်းထားတာကြောင်းကလည်းတန်လို့ပြန့်လို့ဘာစာရေးထားလဲလူယုတ်မှာကွန်တရီမထွေးရတဲ့မရှင်းဘူးလားကွန်တရီထွေးတဲ့ကောင်ဘာဖြစ်သွားလဲယုတ်မှာဖြစ်သွားတာပေါ့ဟုတ်ပြီနော်ဒါမျိုးဟာအများနဲ့ဆက်ဆက်နေတဲ့နေရာတွေမှာကာကိတ်တွေမှာလာကျောင်းတွေမှာလာခီးသွားရင်လာရင်အများနဲ့ဆက်ဆက်တဲ့နေရာတွေမှာဘုန်းကြီးတို့တွေ့နေရတာပဲညီမလူမျိုးစီကံမရှိဘူးကိုကောင်ကိုလန်ထောင်းပဲပြောရလည်းမကောင်းဘူးဒီပြနေရာမပြောနဲ့ပြီးကြတဲ့အပ္ပခရေကဘုန်းကြီးဟာ SSC သွားတယ်စီကံစီကံပြနေကြသွားတာတွိုင်းလက်စတဝင်သွားတယ်ချိန်ငယ်စွန့်မလို့နာလိုက်တဲ့ဆက်လေးစော်မှုန်းနေတာပဲဘေးမှာလဲကွန်တရီယာထွေးထားသေးတယ်ဟောနော်အဲ့တော့ဒါဘာလဲဆိုတော့စီကံနဲ့ဆိုင်တယ်ကိုယ့်ကိုယ်ကိုစီကံနဲ့ထိမ့်သိမ့်ရမယ်အများသုံးတဲ့နေရာမှာမသိမ့်တော်ဘူးလို့ဆိုတဲ့သဘောမျိုးကိုပြီးတော့ကနှလုံးသွင်းရမယ်အမိုက်မပြည့်တဲ့နေရာမှာမပြည့်နဲ့အမိုက်ပြည့်တဲ့နေရာရှိတယ်အမိုက်ပြည့်တဲ့နေရာရောက်အောင်သွားတခြားခြားနေရာတွေလည်းဘုန်းကြီးတို့ရောက်ခဲ့ဘူးပါတယ်သွားခဲ့ဘူးပါတယ်လက်ထဲမှာအမိုက်ထားစားထားတဲ့အခွန်လေးနေရာမရောက်မရှင်လက်ကကင်သွားတယ်အမိုက်ပုံးရောက်တဲ့နေရာကြမှာသာစွန့်တယ်ဆိတ်လေးမတော့ရဘူးဆိုတဲ့နေရာမှာလုံးဝဆိတ်လေးမတော့ဘူးဆလိတောက်ရတဲ့နေရာတတ်မှတ်ပြီးတဲ့နေရာမှာဒါဆလိတောက်တယ်တော့ရတခါစာလေးစောင်ဖတ်လိုက်ရတယ်နိုင်ငံသားမှာမြန်မာလူမျိုးတွေအလုံးလုံးနေကြတယ်တဲ့အဲ့မှာစာရေးထားတယ်တဲ့เนาะဘာရေးထားသလဲဆိုတော့မြန်မာလူမျိုးမဝင်ရလို့ဘာဖြစ်လို့လဲလို့မေးတဲ့ခါကျတော့ရဲနေတဲ့အရာတွေကြံကြံသွားလို့တဲ့ကောင်းတဲ့တွေတွေထွေးသွားလို့တဲ့မတန်ရှက်เสียကောင်းတယ်ဒါသွားဘူးတဲ့လူတွေသိပါတယ်နိုင်ငံသားသွားဘူးလူတွေသိတယ်အဲ့လိုနေရာမျိုးတွေတောင်ရှိတယ်လို့ဆိုတဲ့အခါကျတော့ကိုယ့်ရဲ့တန်ဖိုးကိုယ့်ရဲ့အဆင့်တန်းဘယ်လောက်ရှိသလဲလို့ဆိုတာဟာကိုယ့်ကိုယ်ပြန်ပြီးတော့ကြည့်ရမယ်ဒါမို့လစ်စာရေးတန်လစ္ဆန္နာရှက်တတ်တဲ့သဘောတရားသည်ဟိရိပဲတဲ့ဟုတ်ပလားညာမလို့စောကပြောခဲ့တဲ့ဥမာလိုပဲကြီးကြီးကျယ်ငယ်ဆိုမဲ့ခလေးဆိုရင်တော့ဒီနာပေါက်မှာပေါ့ပြောလို့မရဘူးပေါ့ဟုတ်ပလားဒါမသိတတ်တဲ့ပုဂ္ဂိုလ်တရားအဖို့ရာကတော့လူမြင်ခွင့်မှာပဲသွားပြီးတော့ပေးတယ်မပေါက်ဘူးချီတယ်မပေါက်ဘူးဟုတ်တယ်မလားနော်အဲဒါပဲရှိတာပေါ့လေမူးနေတဲ့ကောင်တော့ပြောမရဘူးပေါ့တွေ့ရကော့ပန်းတာပဲတွေ့နေတာဟုတ်ပြီနော်ဒါပဲမဲ့လို့အဲ့ဒီတွေ့ရနေရာမှာကျင်ကြီးကျင်ငယ်စွန့်တဲ့ပုံကိုတယောက်ကတော့ဖြင့်သူရဲ့အဆင့်အတန်းကိုပြန်ကြည့်တဲ့အခါကျတော့အမတန်မှနှိမ့်ကြတယ်ဘာကြောင့်လဲအရှက်မရှိတော့မပြောဘူးလားပြောတယ်ရောင်းမလို့ကျင်းကြီးကျင်းငယ်စွန့်တဲ့သဘောတရားနဲ့ရှင်ပြီးတော့ရှက်တတ်တာကိုလစ်စားလို့အိမ်မှာဘုရားရှင်ရောမြတ်ကြီးကဥပမာလေးပေးပြီးတော့ဟောကြားထားပါတယ်နောက်တစ်ခုကတော့
Tapati tawana lakana hiri de. Tapati tawana suraha. Mimi a chi a kebo. Lisa tight de, yo de tight de, poguri at Sagago. Laina won't come be raw. A yo de bura babe, hiri suraha. Yo de jinsura and nekulia hobart eh. Mimi Lisa tight de, pogu de yap. Mimi got a lake time at Bogo day out. The Bogo day out, yes, shema. Mimi got Mahota, Mamanda, Macaundago, Mabio Dimbu, Malo Dimbu. The Bogo are lizarded at Bogo way. To shema, Madi, Macaundago, Mabu Dimbu, Mamandago, Mabio Dimbu. Sadi Abbey, Igedo, Sejenda. Aragado. Sadi Mahada Piso Canare A Legaru Pure De A Mio Afian Miade Go Afian Gide Mimi Miba Mimi Siadama Mimi Dogo Tonte Nyobia Lanyobia Dare Bogori Jahantangari Goga A Legaru Puyame Bogori A Shiba Naha Magao Nago, Mabu Dimbu, Magao Nago, Malo Dimbu, Magao Nago, Nga, Masao Yat Dimbu, look, Egedo, Saint Jan Bido, Shang Jan Lebe, Hidi, Lekana Babe. Mamanigado, Tatu Mahada, Pisakana, Tatu Mahada, Zuragado, Payagado, Payashingora, Miajiket, Dodo, Pokum, you. Naha, Pura Bada Nuevin Turozin de Yap. Paya Hojara Mude de Yadama Lans in it and ye, Nan Nate Hanjino de Bogu de Yap. Naha, Digedo, Magam Moody, Punim as Solo She Ye. Now a jump you be dog. Nan Lisa tight de Bogu de Lisa Yame Bogu de Ma, Tigay Lanang de. Egedo, a legado, puame, bogo dego, Mimiruga, a leta bido, Eri bogo de a gongo tausa bido, Mimi a magamu agudo, duzia, magaune a mu a jin, magaune a bu a mu dego, a jansa bido, ha, pep tu ye, tadamile, pesia ye, de belle. Pebogo ye, Pejige ye, Yauga Bogu lelu. Egedo sadi apien. Amyaga, Timian jetty, baby do amyo mu, weban la nine. Tamule, Jabu ma babe, hodamala. Ado, Edo, a legru butai de Siadama. A legru butai de Miba. A legru butai de. Yahan Tanga, a legru bure de, a chi ake pogu de go tau bido, any pogu ye kogu chi bido, mimiga, makaum bu sore, amuri go, matu dai polo, kogu go piamido, senjenaha, hidi ye, tapotia de kubabe. Not who are diasa mahada piso canare. Daisa Mahada Sura, Daisa Amui Bo Amui Suragado, go can you tare? Can you jebabe? Logane Bioyendo, Loga Amui Bo, Tamane Bioyendo, Daya Amui Bo, Daya Amui Soyendo, Logudra Dia, Achimia Miabo. Aro, Payashi Goramia Yiga, Magamu Shao, Gamu Sao. So my tata, she don't know. Taba babada agarana kudala da uba dambara. Tasaida bariyo dabana idam bodana tadana. No degu yani jamaba. Hobby no? I do. Piyashinga, Magaunago, Mabubane. Gaunago, where I took you loba. Go say Kalego lebe, Pubu sense eh? Taba lo. Piaga hota da go. Mimi ga sanje me solu shi yin de
ကိုယ်ရထားတဲ့တရားဟာကိုယ်အတွေ့ထောက်ကူဖြစ်တော့ဘူးကိုယ်ရထားတဲ့တရားဆိုတာဟာကိုယ်ကအဆုံးအမရထားပြီးသားတရားဖြစ်တယ်မင်္ဂလာတရားတော့ ਨੇ ပြောရင်အာသေဝနာစဘာလနာပါဠိတာနိစသေဝနာပူဇော်စပူဇော်နေရနာလူမိုက်ကိုရှောင်းလူလိမ္မာကိုပေါင်းပူဇော်ထိုက်တဲ့ပုဂ္ဂိုလ်ကိုပူဇော်လို့ ဖះမိန်တော်မူထားတယ်တာဟုတ်ကိုရထားပြီတာဖះကတယောက်တည်းအတွက်ဟောထားတာမဟုတ်ဘူးတူးတည်းအတွက်ဟောထားတာမဟုတ်ဘူးတမျိုးတည်းအတွက်ဟောထားတာမဟုတ်ဘူးကလားလဲဖះကဒီတရားပဲဟောတာပဲတယုတ်လဲဒီတရားပဲဟောတာပဲဗမာလဲဒီတရားပဲဟောတာပဲရှမ်းမွန်ကရင်ကချင်းကရားရခိုင်အားလုံးအတွက်ဖះဟောထားတာပဲအဲ့တော့ကိုက အဲ့ဒီအဆုံးအမကိုရနေတဲ့ပုဂ္ဂိုလ်တယောက်ဖြစ်နေပါလျက်နဲ့ဒီအဆုံးအမတိုင်းကိုကမလိုက်နာဘူးဆိုလို့ရှိရင်ကိုရထားတဲ့တရားကိုကိုမလေးစားရရောက်တယ်တဲ့။ရမို့လို့ဟောငါဟာဖះအဆုံးအမသူတော်ကောင်းတဲ့အဆုံးအမကိုလက်ခံထားတဲ့ပုဂ္ဂိုလ်တယောက်ဖြစ်လို့မကောင်းမှုဆိုတဲ့ဒုစရိုက်တရားတွေကို ငါမပြုတ်ထိုက်ဘူးလို့ဤကဲ့သို့ကိုကိုကိုစင်ကြင်ရင်းသည်ဒါရစ္စမဟာတပြစ္ဆခနာလို့ခေါ်ပါတယ်။နောက်နံပါတ်တစ်ခုတည်းတစ်ခုကတော့တပြမစာရီမဟာတပြစ္ဆခနာတဲ့။တပြမစာရီဆိုတာတော့ဘုန်းကြီးတို့ကြတော့သရဲသုံးပေါ်ပေါ့။တို့တရားဓမ္မတွေကြတော့ဆွေမျိုးအတိုင်းဝင်ပေါ့။တို့ညီငယ်ညီငယ်မငယ်တွေတန်ငယ်သမီးကြတော့ တငယ်ချင်းအပေါင်းအသင်းတွေပေါ့ကိုယ့်ရဲ့ဆွေမျိုးကိုယ့်ရဲ့အပေါင်းအသင်းကိုယ့်ရဲ့အတိုင်းဝင်ဟာတကယ့်ကိုပညာတတ်ပညာရှိသူတော်ကောင်းတွေ။ဩငါတို့ရဲ့အမျိုးဟာသူတော်ကောင်းမျိုးပဲပညာတတ်ပုဂ္ဂိုလ်တွေပဲ။ငါရဲ့မိတ်ဆွေတွေဟာလည်းပဲငါနဲ့ပေါင်းသင်းတဲ့မိတ်ဆွေတွေဟာလည်းတကယ့်ပညာရှိပုဂ္ဂိုလ်တွေထက်တန်းစားပုဂ္ဂိုလ်တွေပဲ။ ငါရဲ့တန်ငယ်ချင်းတွေဟာလည်းပဲပညာတတ်တဲ့ပုဂ္ဂိုလ်တွေအကျင့်ကောင်းတဲ့ပုဂ္ဂိုလ်တွေပဲအဲ့ဒီလိုပညာတတ်ပညာရှိအကျင့်ကောင်းတဲ့ပုဂ္ဂိုလ်တွေရဲ့ပတ်ဝန်းကျင်မှာနေတဲ့လူတယောက်အဖို့ငါဟာမကောင်းမှုတွေကိုမပြုတ်တတ်ဘူးငါမကောင်းတာပြုလို့ရှိရင်ငါဆွေမျိုးအတိုင်းဝင် ငါတန်ငယ်ချင်းအပေါင်းသင်ငါရဲ့မိတ်ဆွေသင်ကဟာငါ့ကိုအကြောင်းပြုပြီးတော့ဂုံးပြက်လိမ့်မယ်သူများတကာတွေကဲ့ရဲ့မှုနဲ့ကြုံနိုင်တယ်လို့ဤကဲ့သို့လည်းပဲကိုယ့်ရဲ့အပေါင်းအသင်းဆွေမျိုးမိတ်သင်ကဟာတန်ငယ်ချင်းမိတ်ဆွေဒါတွေကိုထောက်ထားပြီးတော့လည်းပဲငါဟာမကောင်းမှုမပြုတ်တတ်ဘူး မကောင်းတဲ့အခြေအနေကမလုတ်သင့်ဘူးမကောင်းတဲ့အမှုအရာတွေကိုငါမဆောင်ရွက်သင့်ဘူးလို့ဤကဲ့သို့ဆင်ခြင်မယ်ဆိုရင်သူမှာဟိရိဆိုတဲ့တရားရှိလာလိမ့်မယ်လို့ဘုရားရှင်ကိုရောပြန်ကြီးကဟိရိနဲ့ပတ်သက်ပြီးတော့ပြီးခွင့်တိထိုက်ပြီးသင့်တိထိုက်တဲ့တရားတွေကိုဤကဲ့သို့ဖွင့်ပြ မိတ်ဆိုထားပါတယ်ခီရိကတော့ဒီလောက်နဲ့ပဲဘုန်းကြီးတို့အဆုံးသတ်မှာပါနောက်တစ်ခုကြားပါတယ်ပါလဲဩတ္တပါနော်ပါလဲဩတ္တပါခီရိနဲ့ပတ်သက်လို့အခုဘုန်းကြီးပြောခဲ့တာတွေကိုအားလုံးသဘောကျရလားသဘောပေါက်ရလားလက်ခံနိုင်ရလားကျင့်သုံးနိုင်ပါမလားကျေးဇူးတင်ပါတယ် နောက်နံပါတ်2ဩတ္တပသောပါမယ်ဩတ္တပဆိုတာကတော့ဒီနေ့ကတော့တရားဟောတယ်လို့လည်းပဲပြောနိုင်တယ်တို့ဒကာရမတွေကိုဓမ္မသင်တန်းပေးနေတယ်လို့လည်းပဲယူဆနိုင်ပါတယ်เนาะအဲ့တော့ဩတ္တပလို့ဆိုတဲ့သဘောတရားကိုဆက်ပြီးတော့ဘုရားကကာယဒုသတိတာတိဟိဩတ္တပတိတိဩတ္တပဆိုတာကပြောခဲ့တာကာယဒုသတိတာတိဟိ
hiriyedidihiri kuha kaya dudri dadihi otapadidi otapa atau cholaye otapadidi otapa otapa sura jaulan jin taboba padbole jaulan jin taboba kaya dudri sadi dogo pule pulo shiye suja bazo ludia go yai laite Tua ji biu jai kami doa nyai ni mala, menibu, obala. Kau kata saya madu abi doa daina metia suame. Sati abi, ike tu do loka nesade abi dan deku go go kaya mawe. Panadi pada kampu makau na piu di bawah malebe, senye kusenye sisenye piame, ala. Tandra bawah dolebe, senye musura malam dwi. Kaya lain melu, ike tu, wibah panca biro, makau mu, piya magu, cawulan jindi, odaba bari, papa do, oba obi kat tidak diwasana, makau mu ma, cawulan jindi, odaba, ye adika amni pi bari, papa do. Obe kat dina diwasana edam i odaba suratayadi papa do makau muma obe kat da jaulan jindi adiwasana amyi pibare makau mu piya magu teila jauyon jindi odaba le ani odaba ma lebe paheida tamautana odaba nama le Bahida tamautan suraga, memiye is adam hubu bahida suraga do apie apa bo, apie apa suraha, memi ma daba acha acha do pogu nia thana adarigu jombia pare, di udaba nesa bido pura pia singromya jiga, bahida tamautan udaba nama, bahida tamautan suraha. Jempa ayah tercha pogo dan niaga nebido cebolame jaulan saya jauh terkugu cebiu bido Thailand jauh jempa pare. Tase dompa apa kama kerit tadi sedudu beri dari itu kahata kah kahrapat kahrapado pawai tadi dek. Akeh yuit nih ha. Makamu aku tu, aku tu, piu ni me, piu ni me, solusi ye ne. Perita lewa ga, kaya cuaca de, apa ku, yalle me. Beku, beku ni, ubadaga, ubadaki. Peramio le, lemio. Beku tu raga ya ham, beku ni tu raga ya ham mak. Upadaka suraha abhyota yaucha upadaki suraha abhyotami maima. Eri prita leva tathe muma sadhi aphin eri lo pogo asasa amyorega nebido makaumu piu nere mimigo keye me shokcha me Jadi mereka, elu pukuli hari, jualan jenis surat bodi ya, siapa mereka? Oh malikaroh, kerana hari tadi tawenyo, aduh si negeri doya hari, negeri do, nyujida, kongde si le pukuli hari, aduh si. Masengo, wisiti doyat, wisi doyatha, xiaojian bi de ge do de, lama maseng bo yishi. Ali maseng bo tai doa mala, xiao doa mala, xiao doa me, pai lu le, pi ma jiao lu bo, ho bala, maseng bo yi ma xi ni da, ali maseng bo yi go tai ma doa bu, pai lu le. Siang kau itu ada, negeri kau,
ညိုကြီးသူသည်ဝါညိုကြီးသူညိုကြီးသားထက်တန်းသားပုဂ္ဂိုလ်တို့သည်အတုစိမ်မစင်ကြဲတဲ့မစင်ကိုဝိသိတော်ယထာရှောင်ကျင်ပြီးတကယ်တို့တဲ့တန်တင့်ကိုလည်းပဲဝိညုပညာရှိတို့သည်ကရဟိတ်တန်တိကဲ့ရကြလိမ့်မယ်တဲ့တွန်တင်သည်ဒုတ်သည်လောသီလအကျင့်မကောင်း ယုတ်ညံ့တဲ့ပုဂ္ဂိုလ်ပဲရေလို့ဤကဲ့သို့ဆိုပြီးတော့ရှောင်ကျင်ကြလိမ့်မယ်တဲ့အဲ့လိုအမြားကဖယ်ထားအမြဲကနေပြီးတော့မိကိုကျင့်မှာကိုကြောက်ပြီးတော့လဲပဲအကုသို့အမှုကိုမပြုကြပါဘူးတဲ့ဧဝံပိစ္ဆဝေခန္တောဟိဗဟိတသမုဋ္ဌိဒေနဩတ္တပေနပါပကာမနာကရောတိတဲ့ အဲ့ဒီပုဂ္ဂိုလ်ဟာတခြားခြားသောဘေးကလူတွေဘေးကပုဂ္ဂိုလ်တွေအဲ့ဒီလိုမိမိပေါ်မှာကဲ့ရဲ့ပြစ်တင်ရှုတ်ချခြင်းဆိုတဲ့အမှုကိုပြုခံရမှာကြောက်တဲ့အတွက်ကြောင့်မို့လို့တဲ့မကောင်းမှုအကုသို့တရားတွေကိုမပြုဘဲနဲ့ရှောင်ရှားခြင်းသည်ဩတ္တပပါပဲ ဧဝံဗဟိတသမုဋ္ဌာနံဩတ္တပ္ပနာမဟောတိတဲ့ဘေးပဝန်းကျင်ကိုမိမိကဂယုပြုတ်ပြီးတော့အလေးထားပြီးတော့မကောင်းမှုတရားတွေကိုရှောင်ရှားတယ်ငါကိုအမြားကကဲ့ရကြလိမ့်မယ်ငါကိုအမြားကရှုတ်ချကြလိမ့်မယ်ငါကိုလည်းပဲကောင်းတဲ့လူတွေသူတော်ကောင်းတွေအကျင့်ကောင်းတဲ့ပုဂ္ဂိုလ်တွေ အထက်တန်းစားမြင့်မြတ်တဲ့ပုဂ္ဂိုလ်တွေကငါ့ကိုကျင်းဖယ်ထားကြလိမ့်မယ်လို့ဤကဲ့သို့ဆင်ကျင်ပြီးတော့မကောင်းမှုပြုရမှာကိုကြောက်လန့်ခြင်းသည်ဩတ္တပါတဲ့အကျင့်ခံရမှာကိုကြောက်ဟုတ်ပြီနော်အဲ့ဒါကိုကြောက်တယ်ဆိုတာဟာတခြားနည်းနဲ့ကြောက်တာမဟုတ်ဘူးကောင်းတဲ့ပုဂ္ဂိုလ်တွေ ကောင်းတဲ့လူတွေသူတော်ကောင်းဖြစ်တဲ့ပုဂ္ဂိုလ်တွေပညာရှိတဲ့ပုဂ္ဂိုလ်တွေသီလအကျင့်နဲ့ပြည့်စုံတဲ့ပုဂ္ဂိုလ်တွေကကိုယ်ကိုယ်ကိုကိုယ်ကိုရှောင်ကျင်ကြမှာဖယ်ထားကြမှာကျင့်ထားကြပါကိုကြောက်တဲ့အတွက်ကြောင့်မို့လို့မကောင်းမှုတွေမပြုဘဲနဲ့ရှောင်ရှားခြင်းဒီပါလေဩတ္တပါတဲ့သဘောပေါက်လားအဲ့ဒါ နောက်တစ်ခုကလောကာဓိပတိဩတ္တပ္ပနာမတဲ့လောကာဓိပတိခေတိကတော့အတ္တာဓိပတိအခုဩတ္တပ္ပမှာဗာလဲလောကာဓိပတိတဲ့လောကာဓိပတိဆိုတာကတော့လောကကြီးလျင်အကြီးမှုရှိတယ်ဟောဒီစัจ ဆက်ကြဝဠာလောကရာကြီးအတွင်းမှာတကိုးချီးတဲ့ပုဂ္ဂိုလ်တွေဉာဏ်ပညာရှိတဲ့ပုဂ္ဂိုလ်တွေနတ်တို့ရဲ့မျက်စိကဲ့သို့ထိုးထွင်းမြင်နိုင်တဲ့ပုဂ္ဂိုလ်တွေအဲ့လိုတမနာဗျမနာလို့ဆိုတဲ့ပုဂ္ဂိုလ်တွေလောကကြီးမှာအများကြီးရှိတယ်လောကကြီးကအမတန်ကျယ်ဝန်းတယ် အဲ့ဒီကျယ်ဝန်းတဲ့လောကကြီးအတွင်းမှာတကိုးရှင်တွေလည်းရှိတယ်အသိပညာအတတ်ပညာရှင်တွေလည်းရှိတယ်ပရဿိတဝိဒုနာသူတစ်ပါးရဲ့စိတ်ကိုငြင်းတိုင်တဲ့သိနိုင်တဲ့ပုဂ္ဂိုလ်တွေလည်းလောကကြီးမှာရှိတယ်ခေတ်စကားနဲ့ပြောရင်တော့ဗာလေအကြမ်းမြင်ရှိတဲ့ပုဂ္ဂိုလ်မျိုးပေါ့ဟုတ်ပါလားအဲ့လိုပုဂ္ဂိုလ်တွေကလောကကြီးမှာရှိတယ် ဟောအဝေးကြီးကဖြစ်နေတဲ့သဘောတရားကိုလည်းပဲသူတို့ကမြင်စွာနိုင်တယ်အဲ့ဒီလိုပဲတကိုးကြီးတဲ့နတ်တွေသီလနဲ့ပြည့်စုံတဲ့နတ်တွေသူတော်ကောင်းနတ်တွေလည်းပဲဟောဒီလောကကြီးမှာရှိနေကြတယ်အဲ့ဒီပုဂ္ဂိုလ်တွေဟာကိုယ်ကမကောင်းတာတစ်ခု ကိုယ်ရာမှာပြုတ်နေတော့လည်းပဲမလွတ်နိုင်ဘူးတကိုးရှင်တွေက
တကိုးနဲ့သိတယ်တကိုးနဲ့မြင်တယ်အကြာမြင်ရှိတဲ့ပုဂ္ဂိုလ်တွေကလည်းပဲသူတို့ရဲ့အတတ်ပညာနဲ့သိတယ်သူတို့အပြတ်ပညာနဲ့မြင်တယ်နောက်ပြီးဆုံးကိုဇောက်နတ်ဟုတ်ပလားကိုဇောက်နတ်ကိုဇောက်နတ်ဆိုတာဘာလဲကိုကူကူပါပဲဟုတ်ပလားကိုကူကူပါပဲနောက်တော့လေကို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 ရမသိဘူးလားသိတာဗောငါဟာမဟုတ်တာလုံနေတာပဲလို့ကိုကိုကိုမသိဘူးလားသိတာဗောစိတ်ွယ်ရာသည်မကောင်းမှုသည်စိတ်ွယ်ရာရှိသလားမရှိပါဘူးတဲ့ဟုတ်လားကိုကတော့လူမသိဘူးထင်လို့လှုပ်လိုက်ပြီတဲ့ဒါပေမဲ့တော့ဟောဒီလောကကြီးမှာအဋ္ဌိမန္တောတကူရှင်နေရှိတယ်ပရစိတ်တဝိရုဏသူတစ်ပါးစိတ်ကိုသိတဲ့ပုဂ္ဂိုလ်တွေရှိတယ်တမနာဗျမနာတကယ်ကိုအကျင့်ကောင်းတဲ့ပုဂ္ဂိုလ်တွေတကယ်ကိုအကျင့်မှန်ကျင့်နေတဲ့ပုဂ္ဂိုလ်တွေမရှိဘူးလားရှိတယ်ငါဟာယဟန္တာလို့ထုတ်မပြောတော့လည်းပဲဟောဒီလောကကြီးမှာယဟန္တာမစိတ်သုံးဘူးရှိနေတယ်ဟုတ်ပြီနော်အဲ့တော့ကိုကမကောင်းတာကိုလုံနေလို့ရှိရင်ကိုဆောင်နဲ့လို့ဆိုတဲ့ကိုကိုကိုပြန်ပြီးတော့ပြီးတယ်သူများမသိဘူးဆိုတော့လည်းပဲကိုကိုမသိဘူးလားသိပါတယ်အားကြောင့်မလို့ဒီလောကကြီးကအမတန်မှကျယ်ဝန်းတယ်လောကဓိပတိအဲ့ဒီကျယ်ဝန်းတဲ့လောကကြီးမှာသူများစိတ်ကိုအလွယ်တကူနဲ့သိမြင်နိုင်တဲ့အကြမြင်ပုံကိုယ်တွေသူများတကာတွေရဲ့အပေါ်မှာမပြတ်စောင့်ကြပြီးတော့ကြည်နေတဲ့ပုံကိုယ်တွေတကူနဲ့မြင်နိုင်တဲ့ပုံကိုယ်တွေတကူနဲ့သိနိုင်တဲ့နတ်တွေဆိုတာရှိတယ်အဲ့ဒီပုံကိုယ်တွေဟာငါမဟုတ်တာမကောင်းတာမမှန်တာတွေလုံနေရင်ပြောနေရင်ကြားနေရင်သူတို့ကတော့ပြလိုက်မယ်လို့အဲ့ဒီလိုလောကကြီးကိုအဓိကထားပြီးတော့မကောင်းမှုမပြုဘဲနဲ့ရှောင်ကျင်တယ်ဟာဗာလဲဩတ္တပပါသိသွားမှကြောက်လို့ဟုတ်ပါလားကိုကမသိဘူးဆိုတော့လည်းပဲပြီးနိုင်တဲ့ပုံကိုယ်တွေရှိတော့သိသွားမှမကောင်းတာကိုမြင်သွားမှသိသွားမှကြောက်လို့ဆိုပြီးတော့မကောင်းမှုကိုရှောင်ကျင်ခြင်းဒီဗာလဲဩတ္တပပါတဲ့ဟောဒီလောကကြီးမှာဗရာတရားဖြင့်နေပြီးတော့အတိဉာဏ်ပညာရှိနေပြီးတော့ကောင်းဆုံးနှစ်တန်ဝေဖန်ပိုင်းခြားမြင်စွာနိုင်တဲ့ပုဂ္ဂိုလ်များရှိပြီးတော့တဲ့အဲ့ဒီပုဂ္ဂိုလ်တွေကမိမိပေါ်မှာကောင်းမကောင်းဆိုတာကိုပိရှိနိုင်တဲ့တို့ကြောင့်မလို့တောလောကံเยวาอธิปติญสิทธกังกัตตวาအဲ့ဒီလောကကြီးကိုအကြည်အမှုထားပြီးသက္ကလအကုသလံပဇဟတိမကောင်းဓာတွေကိုပယ်ရှားပြီးတော့ကုသလံဘာဝေတိကောင်းဓာတွေကိုအထုတ်မဲ့ပြုလုပ်မဲ့သာဝေဇံပဇဟတိအပြစ်ရှိဓာတွေကိုပယ်ရှားပြီးသက္ကလအနဝေဇံဘာဝေတိအပြစ်ကင်းတဲ့အလုပ်တွေကိုမပြစ်အပြစ်ကင်းတဲ့အမှုတွေကိုပြုမယ်သုဒ္ဓမတ္တနာပရိဟရတိကိုကိုကိုစင်ကြယ်တဲ့ပုဂ္ဂိုလ်တယောက်ဖြစ်အောင်ဆောင်ရွက်မယ်ဆိုလို့ရှိရင်တဲ့အဲ့ဒီပုဂ္ဂိုလ်ရဲ့တဏ္ဏမှာဧဝံလောကဓိပတိဩတ္တပနာမဟောတိသူ့ရဲ့တဏ္ဏမှာကြောက်လန့်တဲ့သဘောတရားတွေရှိလို့မကောင်းမှုအကုသိုလ်တရားတွေဘာဖြစ်လဲပျောက်ကွယ်နေပါတယ်တဲ့ဘယသဘာဝတန်ထိတံဩတ္တပနာမဘယသဘာဝတန်ထိတဆိုတာကြောက်လန့်ခြင်းသဘောမှာကောင်းစွာတည်တယ်တဲ့ဘယံတိအပါယဘယံဘေးဆိုတာဟာအပယ်ဆိုတဲ့ဒုက္ကဋိကိုဘုရားရှင်ကအဓိကထားပြီးတော့ညွှန်ပြတယ်ဘယံတိအပယဘယံဘေးဆိုတာကအပေပေးပါတဲ့ဒေနသဘာဝေနတန်ထိတံဩတ္တပံငါမကောင်းတာလို့ရှိရင်
Ngheh lay san pay da tu de ke su de apel lay tu aku do, malu ay matu ay, ya ku ya ya lay me lo ike do ti bi do. Makau ne aku do ambu de ku, piu ya ma, jau lan jendi otta ba ba be. Ike so abaya bi do ho doa ba ba kamana karo di. Acho cho do boku de ha. อเปโซเรเบโกยောက်ยามากูเจ้าลั่นจาติด้วยจอมโลมะก้องมุอากุตุกันเตยาริโกช่องชาบิดอมานิถ่ายจาเดปิลุจาเดอเปเบโกเจ้าลั่นเดด้วยจอมโลมะก้องมุอากุตุกันเตยาริโกช่องชาจินติอัตตะปะปะเวตะติตังอัตตะปังยะถาตุยตุเอโยกงเลตุเอโกติตะโล ภาเวยกูฐมัคคิโกเด้อุบาลีปี้ท่าเด้พะย่ะกะทีนี้เนี่ยอัตตะบากูอุบาลีปี้ท่าเด้ตันทุ่ง 2 ตรงตะทุ่งก็တော့อี้เด้ถ้าบิ่มแม้โลมะสินนี่ปี้นี่เด้ตะทุ่งก็တော့มีเด้มาแท่ผุ่ท่าโลมีฤาคะเด้เย่ปี้တော့ปูนี่ ไอ้มะเส้นน่ะต้องฉะทาไอ้ตันต้องน่ะต้องฉะทาเนี่ยสุบาတော့เอนี่แหละมะเส้นลูนี่แหละตันต้องเยมะเส้นတော့ไม่รู้ဘူးโดยสอแล้วเวมีเนี่ยผุ่ทาลูอะชิงตะชิงตะฮะเนี่ยปูลองนี่แหละไอ้ตันต้องน่ะต้องฉะทายังเบตันต้องไก่ไม่รู้ฮะเบตันต้องไก่ไม่รู้ เบตันโดมมาไม่กั่นกินบุเข้าบ่ล่ะบ่จ่องเลยเอ๋นี่ดอแล้วเวตุ้มมาบ่าได้ลุ้นนี่แหละมะสินนี่ลุ้นนี่เด้ย่าบ่กั่นกินดล่ะบ่กั่นกินกั่นกินดอตั้วกั่นบ่ดาดอะเสร็จบ่ชิงกั่นบ่เข้าบ่ล่ะเอ้อถ้าเปล่าดากะฮีรีสุราหามะสินลุ้นนี่เด้เอ๋นี่เด้ตันโดเนี่ยตู่เด้เด้ ตันดงก็เอ๋นี่ดอญาแล้วเวมะสินลูนี่ด้วยจอมมุโลไม่กั่นกินมุเด้อะดากะฮีริตบอบาเด้ตบอจ๋าล่ะอัตตปะสุรากะรอซอกะมะสินเนาะไม่รู้บ่าวเด้โตดอแล้วเวมีกะเย้เนี่ยเอาผุ่ทาดอตั้วกั่นบ่าเพิ่นมะเลปูมาจောက်เด้เข้าล่ะโหกะมะสินโกไม่ยืนมุล่ะยืนเด้เสร็จสุบเด้ ยวนชาเดปูมาจောက်เดปูมาจောက်ดากะบาเลอัตตปะมะสินลุเนโลเสร็จสุบยวนชาดากะบาเลหิริโลอีแก่ตุตันตุยแก่2ตงบาอุมาเปบิ่รอพะยากะหิรินะอัตตปะโกคว่ปะทาบาเดเข้าบิล่ะเออมะสินลุดาโกมะจောက်ยินเลไก่บ่เข้าบิล่ะชิ่นๆเลยเบเนาะ ปูมาไม่จောက်ยินเลยเว้ไก่บ่แลงงิงก็บ่ผิดเลยมะสินเปิ่มแหน่แหน่ยืนเสียเสียก้องเลยปูแหน่ลองแหน่ซินทุกข์ยောက်แหน่เข้าบ่ล่ะก้องตาเมียยะดล่ะไม่เอาอะแล้วอหิริกะอนุตตัปปะโลสุดะมะเช่ไม่จောက်แต่ปู่กูฤาฉะชิ้นแลงงิงมาแล้วเว้ เสร็จสุบยืนชาเสียเนี่ยจောက်ลั่นเสียก้าวตะโลเว้เด้ตันตระบวชมาเลยเว้อเปดุกฤติโกไม่ล้วยไม่ตุยยောက်โกยောက်ยามเลยสิมาเลยเว้ไม่ก้าวมูก้าวแหละตันตระบวชมาเลยเว้ซินเยดุขะอเปโกไม่ล้วยไม่ตุยจ่ายอกเมย์โลสรอกก้าวมามะล่ะ ยะคู่แลไม่ก้าวหมูหนาวแลไม่ก้าวหมูเตียวหมูโลไม่เสร็จไม่จောက်แต่ปู่กูฤาซินเยดุขะเนี่ยไม่ล้วยไม่ตุยตุ่ยจုံยะเลยเมลุโซราตรอก้าวโนเนี้ยๆหมัดทาบาเฮาบ่ล่ะดากะบาแลอัตตปะเนาะไอ้อัตตปะเนี่ยสัตว์ภิพยาศีกรอมยาจีกะเวสาภิรุกะพยาทัตตาวีลักขณะอัตตปัง
Adanuara bayam, paranuara bayam, dana bayam, togadi bayam, lu. Be lim you piata bade, but a new valley. Nabadiga adanuara. So dog up your billy. Goes out now to the go go, Madibula. Nah, Magone Bogu, where not do see the junior Bogu, where not a chim Magone Bogu, hello. Go go, Madibula. And I go go, Biamido, Susa, eh? Adanuara. Hobella. Archo chat Nabandigada, paranuada, ha. ဒီကောင်းကြီးစားဒီပုဂ္ဂိုလ်ကြီးစားမကောင်းတာတွေလုံလိုက်တာအမျိုးကိုမမထောက်ဘူးအရွယ်မမထောက်ဘူးကိုကိုကမကိုပြန်ပြီးတော့မကြည့်ဘူးဟာကိုတဲ့ငယ်ချင်းအပေါင်းသင်အတိုင်းဝင်းဆွေမျိုးဟုတ်ပါလားဒါတွေကမထောက်ဘဲနဲ့မကောင်းတာတွေကိုပဲဒီကောင်းလုံနေတယ်ပြုနေတယ်လို့ပတ်ဝန်းကျင်ကချီးမွမ်းမာလာကဲ့ရဲ့မာလာကဲ့ရဲ့မာမာအတာပါလေပရာနုဝါဒဘေးတဲ့ ဒန္တဘေးဆိုတာကတော့ရှင်းပါလေမကောင်းတဲ့လူတွေပြင်ပါလေထောင်ထဲမှာပဲဟုတ်ပါလားတခုပဲမှာလေဓမြပါလေလူသားမှုမဒိမ့်မှုဆေးမှုကောင်းတဲ့နေရာလားအေးပေါ့ဒါပါလေဒန္တဘေးလက်ခုပြည့်စက်ကဘဝမှာကိုပဲမကောင်းတဲ့အကုသို့ဒုစရိုက်ကမိမိကိုအပြစ်ပေးဖို့ရအတွက် အစင်းနဲ့စောင့်နေပြီးသားပါဒါပေမဲ့လို့ယခုလောလောဆယ်အနေအချင်းကြည့်လို့ရှိရင်ကြောက်တဲ့ပုံကိုယ်နဲ့မကြောက်တဲ့ပုံကိုယ်ဘယ်ဟာများနေတယ်လဲမကြောက်တဲ့ပုံကိုယ်တွေကအများကြီးပဲဒါကတော့ရှင်းရှင်းလေးပါเนาะအဲ့ဒီမကြောက်တဲ့ပုံကိုယ်တွေထဲမှာမရှက်တဲ့ပုံကိုယ်တွေထဲမှာကိုယ်သည်တယောက်အပါဝင်ဖြစ်သည့်မဖြစ်သည့်ဆိုတာ ကိုကိုကိုပဲကိုပြန်ပြီးတော့ဆုံးဖြတ်ချက်ချပါဟုတ်ပြီเนาะဘုရားကတော့အတိလဲဟောထားပြီးသားပဲကိုကိုကိုပြန်ပြီးတော့ပဲကိုကိုကိုစီရင်ချက်ချရမှာပါပဲသူများတွေကစီရင်ချက်မချမီကိုကိုကိုစီရင်ချက်ချတတ်ဖို့တော့လိုလိမ့်မယ်လို့ဘုရင်နေနဲ့အထူးအားဖြင့်ပြောလိုပါတယ်ညာဝလို့ဒန္တဘေး မကောင်းတာပြုတဲ့ကုအကုသို့မကောင်းတဲ့အလုပ်မှန်သမျှလိန်တာကောက်တာဆိုးတာတိုက်တာခိုးတာဖွက်တာမတရားပြုတာမှန်သမျှဟောဒီလောကကြီးကလောကရဲ့အပြစ်ကလွတ်နိုင်ပါမလားမလွတ်နိုင်သလိုပဲတဲ့ဘဝသံသရာမှာလည်းပဲဒုက္ခတိလို့ဆိုတဲ့ငြိအသိစံပိဋ္ဌာသူရကဲဆိုတဲ့အပေဘေးကိုလည်းပဲမလွဲမသွေမရောက်နိုင်ဘူးလား ရောက်နိုင်ပါလိမ့်မယ်ရောက်မို့လို့အတ္တနုဝါဒဘယံပရနုဝါဒဘယံဌန္တဘယံဒုက္ခတိဘယံဆိုတဲ့အဲ့ဒီဘေးလေးမျိုးနဲ့မလွဲမသွေဧကန်ဒိဋ္ဌတွေ့ကြုံကြရလိမ့်မယ်လို့ဘုရားရှင်ကတော်မြတ်ကြီးကဩတ္တပအနေအဖြင့်ကြောက်လန့်ဖို့ရအကြောင်းဆက်ပြီးတော့ဤကဲ့သို့ပင်သေဒနာဓမ္မနဲ့ပြဆိုထားပါတယ် ဒါဆိုရင်ဟေရင်းနဲ့ဩတ္တပသူတော်ကောင်းတို့အကြမ်းမြင့်အားဖြင့်ပေါ့နော်အကြမ်းမြင့်အားဖြင့်ဆိုတာဘုန်းကြီးတို့ကအသေးစိတ်ပြောမယ်ဆိုရင်လည်းအချိန်တွေအများကြီးယူရမှာပါပဲတခုတခုဆိုရင်အများကြီးပဲအဘိဓမ္မာနိယပဲပြောပြောတုတ်တန်နိယပဲပြောပြောဝိနည်းပိုင်းဆရာပဲပြောပြောအားလုံးလည်းပြောလို့ရပါတယ်နော်တရားလည်းနာဘူးကြပါတယ်ရှားလေးလည်းမှာပါတယ်နော်သင်ကြားဘူးတဲ့ဆရာလေးလက်ရှိမှာပဲ အဲ့ဒီတော့ပြောမယ်ဆိုရင်တော့အများကြီးကိုပြောစရာကြံသေးတယ်သို့တော်လည်းပဲအချိန်ကာလကြည့်ပြီးတဲ့အခါကျတော့ဟိရိဩတ္တပရဲ့သဘောတရားကိုဒီလောက်နဲ့တော့သဘောပေါက်လိမ့်မယ်ထင်ပါတယ်ဟုတ်ပါလားနောက်ဘုရားရှင်တော်အများကြီးကအကယ်၍များနာယိတံပညာယေထမာတတိဝါမာတုဿာတိဝါမာတုလာနိတိဝါအာသရိယပရိယတိဝါ ကရုဏာဓာရတိဝါတံပေတံလောကေအာဂမိတ္တာဟိရိဩတ္တပတရားတာမရှိဘူးဆိုလို့ရှိရင်တဲ့ဟောဒီလောကကြီးဟာတဲ့ဒါကတော့အမေပဲဒါကတော့နှမပဲဒါကအမေရဲ့အမဒါကအမေရဲ့ညီမအတော်တော်ကြီးပဲဟာဒါကအဖေ့ရဲ့နှမဒါအဖေ့ရဲ့အမအတော်တော်ကြီးပဲ
ถ้าเราเป็นงาด้วยอุลีเยไม่ยาเบถ้างาด้วยพาจีเยไม่ยาเบถ้าเสียธรรมะเยเสียก็ไม่ยาเบสาดีอาภิญอีกเกิดดูมาเวพันมาปัญชาดอกเป็นเนี่ยเปล่าปีดาโยเสียเจ้ามือกูจุจารอเมเร่เขาบินอ๋อพ่อยิ่งเปล่ามือบุ พยาหดาราเขาเปล่าอะไรเฮ้ยอดับบัตรยาดาโลกาจิกาเปียกเวนี่ไม่สรุปชี้ยังอันนี้ไม่สรุปชี้ยังอเมริกาไม่ชอบดอกบูเดนั่นมาเลยไม่ชอบดอกบูเดอดอลเลยไม่ชอบดอกบูเดอะไรเสียธรรมะเนี่ยไม่ยาเลยไม่ชอบดอกบูเดตามไปทางเนี่ยไปเลยโยเซดอมเอเดเซซัดดอมเอเดเขาบินอ๋อ ขณะจานี่อะไรตรงนี้จะเรียกมาขณะลาเร่มาเจ้าวะมันนาดาเร่ถ้าฮิริโอตบัตยาเร่เยอันเนี่ยมูพิลลาดาเร่เบลุพยายามเตรียมรอยาตีอาเมอันนี้มาพยายามสิงห์บ้านเนื้อมาบีทาเลดโรชีเย่อันนี้ปกุริฮาเร่ ลักยังอาเกมัยตาเยธาอาจิลักกาโกกุดาตุกะระต้นนาติงกาลาเดอ๋ออาจิลักกาสิ่งที่ตัวเรือเบเดอ๋อเรือเบเดโกกุดาตุกะระเวทเดเจเดือเบเดต้นนาติงกาลามีกุยเดคุยเดือเบเด เขาบินอ๋อที่เราเจอเองตัวเปล่าเปล่าบีเขาทำอะไรคุยเรื่องมาอเมริกาสุราชิตละนั่นมาสุราเชียงละตลอดก็เตรียมสารพัลยาเลยยุบยาวเลยเขาบินอ๋อคุยตรงก่อนยุบยาวคุยตรงก่อนลีบาลาเลยบาเบียวเลยสุดอ๋อ รู้เรื่องมาเก่ารู้เรื่องงาดูสวยเท่ขันยาเด้เด้เส้นอาจีเนาะไอ้ยกเบี้ยงตัวที่เด้การต้องอาจีทาระสันโดษใช่ไหมเบี้ยงเสียจีด้วยเลยบาเบียวเลยคุยตรงกันงาดูเรื่องมาเก่าดูงาดูสวยเท่ขันยาเด้เด้คุยเราไม่ได้เก่าคุยลูกเก่าคุยมิวอ๋อเบี้ยวบุล่ะ ไปดูสวยเถอะไปดูสวยเถอะดูคุยกูสวยเถอะดูดูเรียเถอะดูคุยกันดูลูซี่นาเดียวมันนี่เด้อดีเข็มเขาบินอ๋ออันนี้ตะการตรงนี้พ่อยิ่งพัลยาเราฮ่าที่ไรท่าคุยเรามาเสียไม่ชีดอ่ะบูสุดเลยแต่บอกเตี้ยมันตัวบุล่ะ งาดูฮารุงาดูนี่ร้ายเด็ดลูรีมาเก่าลูงาดูสวยเท่ขันยาเด็ดเด็ดคุยลูกเก่าเนี่ยเอาล่ะคุยจริงจริงเนี่ยรู้เด็ดฮะเขาเป็นไรไอ้เราคุยกับไอ้ลูเราเปียวเดียวลูสุดเด็ดไอ้ริกาดงลีพัลยาเราอ๋อลูรีฮาโลกาจิมาคุยเราดองตามบูมาชีเด็ดลูรีมีอะไรบ่าวล่ะลูตังเวก้ายาเลยไปเลย เขาบินอ๋อไอ้ดอกดูตาดีดูดูดีดูนี้ดีดูเดบะดีคุยในดอกไหนมาขามาเนี่ยเขาบินอ๋ออ๋อพยายามเชื่อเขาทั้งหลายปะพ่อยิ่งเปล่าเราไม่บอกพยายามเชื่อเขาทั้งหลายนะตามเหตุนั้นโลกอาเกมัยตาเยธาอาศิลกาโกกุดาตุกะระต้อนนาติงกาลาวายตมาสากอบิกเว อิเมดุยตุกาธรรมะอิเมดุยตุกาธรรมะสุระตุกาสุระก็บาลสุระผิวเสนาอุปโยธาเข้าเปล่าผิวเสนาอุปโยธาอันนี้ผิวเสนเนี่ยตบอดียาดีฮิรินเนอตบะตุกาธรรมะบาลอันนี้ตุกาสุระตบอดียาดีเปียกเกิดวายเนโลกาจีบาเปลามเลยเมลามาบ่ เขาเปล่าอเมซเดียลามาบ่อเมกวดีมีลามาบ่ลูกาจีบาเปลอมเลย
mong cha rò mè đấy, không phải là anh miêu miêu đó cả, anh miêu miêu đó bé, anh miêu miêu đó anh đấy đi, chung tuy nề cha ya đa, không phải là lão ca gì đi phi phi nè, mong cha là rò mè đấy, mà mong cái mà, phải lưu âm lại, lên ao lục cố cố cố, lên đã xong cha ya mà ba, ya mà lục. Yi tên sa hi ri o đà bàn Yi tên sa hi ri o đà bàn Tà bà đà sa na vi sa ti Vá gà na tô gà mù lạ Đi sa ti mà ra nà gà mì nò Phải gà Hi ri o đà bà sô đè A xe chào tì an tàm bà hù Mà sao thay mù sô lù xì yè Ê rì hi ri o đà bà tì an gà nè vi đò Sio chà quê biao tòa mè sô lù xì yè nè ở đây bố cụ hà đệ sa di ma ra na ga mi no đệ bồ đề đà ni nề chế tề chế số đệ tu bồ đề a cụ alo lo giáo tòa bà bi đệ ye đền sa hi ri o đà bang đà ra ta ma u ba thi đề vi rong la bi ma sa ri ya ti tan to khi na pu na ba wa A xe chào sổ đề hê đi ô đà bà tì an nà bà dà Sì thà mẹ sổ lù sì yên đò ế rì bô gù hà đi Mà gào mù thà mạn tà mẹ á lông gù xào xà bê xà thà bì đề đòi chào mù lù đi Nào thà đà bà bà vát tì gù bìa mẹ yà nà đò bà bù đi Bà vát tì mẹ yà đò bù sổ lù sì yên bà vát bì xìa sa đi, không phải là sa đi biết gì á, saramarana, ai đó, bà hoa thì đã thắt đập hàm, bây giờ này đó bù sốu xì ye, bồi đà đi, nề chế, mishi ra được giàu mồ lô, tề ya chế sốu để đâu khai lên về, nhị đoà bà bi đệ, không phải là, ai đó, khi đi ở đâu bà tề ya nà ba hà, à lâu nọ tất đồ hòa đi ye, chú si hòa gu sau sau bây thế lục sô ra thì nhà má mà thiên sa bù là thiên sa bà thế ở đó ít chuyện bây thì sô lê áo sẽ chào nếp ba mà xì nhà mà má mà tuổi tề ya mi sẽ chào nếp ba mà xì nhà mà má mà tuổi tề ya mi sẽ giao nát đam si du mang e can tì chế ma ya bi sẽ giao nát đam si du mang e can tì chế ma ya bi sẽ giao đến là ba hì đi ở đà ba mà si bút rồi si hiện đó tì chế tì a gu tập phan tiền bi đó tôi trả lại ông mẹ để hậu bả là A xe chào tây an nắp ba mì yé tân ama xin lưu xi yên. Papi lê, tây chinh nga, luk yên tòa ba mê. Go pin, piu yá. Macao da go. Xe ta chinh ha. Hi ri ba. Go pin, piu yá. Macao da go. Xe ta chinh ha. Hi ri ba. Mà cao yô yà mà Chào xe yà Mà bà ọt đà bà Mà cao yô yà mà Chào xe yà Mà bà ọt đà bà Xe chào nà bà Y đà yà Em yê sòng thà bà Xe chào đà yà Y nà bà Em yê sòng thà bà Sao tha du ma Bhe kinh qua Mô cha chan ta ma Sao tha du ma Bhe kinh qua Mô cha chan ta ma Mà mì là Mà mì là nọc được thật bí đó nọc Nọc đi ra là thật hò mà hô bê là bên nào mà tìu Hô bê là Mà tìu thật bí đó nọc này hò mẹ bó nó Ê ai đó phía trên á, ở đây này bắt đầu bị đó tu cả tham mà tu mà, hiểu được đó bắt tham mà na tu cả tham mà hi đa,
Panto taburita loki diwa dhamadi wosare lo. Adi daya lego piyashe ho baare. Pema ho le sura tawati bima ho baare. Open la. Tawati bima shire. Sedo jau ma kiyang wilyo sanbyo ro mure akha. Nau ta sangam ni lalo tika lai bo no. Ko na ido sangam ni hitwa yi. Now, the Maduka Poinga, they are she there, but two more pinching. Yang look. Ubu need the Ahora Matana, Guechare. How will I? These agent look, I know. Nalis agent look, the Bobo say, look, ah. Piazio Romia, it would be most hidden on Jau Makayam with your Sambio Mure Akama. I doubt him, you got the Jewett day up. May my tea to add up, pay out. Yell the tenner. Eh? Pay out young yell like that. Oh, well, may my little letter load up. Oh, la, pussy dog, I yell, be the thing only which I look up here. So be la. The la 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 near the deep yard or threat to our yard. Tea hang out up. Tu mai mat di leh kaca lo, payah jauh lo labi yang hangut deh. Wedo terjual sura, bisa usah bora bo. Masuk naik mule, cina hari agolong jauh yula, jauh matu ni bu sok. Panaraji kurau ni sok, ibu dia di calo, lo biro matu a aritema, tu semian deh awat deh. Sabu yadwe sani, sidi, toba di, agolong lao na. Eto ima khai ni le, khai si le agolong kho. Kho bito chao ma takha le tu ka chai da che, tu chai da che bhi. Ho bila. Awe ka le bo de li, ni damyo we lai, nyaba damyo we lai. Iya ka le amyo myo, iya khen, chen nao sang. Amyo myo ne tu ma ni ra. Ta ne ja ro, ari chao bien be. Iya ri go, tingan ri go, iya khen ri go, chenau ni go, sao ni go, akong lu shlan. Ari thi ma ho, sana bo ga, ta ngā ri ga, phaya bu chua, bito chao ni le ji ro, ari chao yao. Chao si ma ji dai do, tingan ri go, awo di go, sao ni go, yasi ri go, kare shlan, ta ri ro. Hatta perlu bisi di rumah. Siapa yang halah hau de? Oh, siapa? Siapa yang kau ramai juga? Alun nebu ya dua, tengah tahun de, tama biru muda. Alun ne ragu le, siapa yang kau ramai jenis ni dah muda. Yang ye muda le, siapa yang halah muda? Siapa aku haga, endam jitu kulu berde. Ayam mulu, siapa lah? Piyah cina tua me, subi do piyah cina kau tua. Piyah cina si yau do, hey, si taru, ngalu masih we na di, yah balu kola taru, mana bah piyah, hari yah ga, di si bandar miasa susah, bi do thawa de piyah, hou de lah, hou ba de. Mama deh piya, eh? Ngah piya ga, alu ne buaya dua, yau ye buaya dua, jitu dia di goh de. Senye muma ne buaya dua, ngah piya jen hodo mude. Longla wuriya tapi lo atu buaya dua, ngah piya jen hodo mude. Tengah ya ku aga, ngah piya jen hodo muda balian ne. Yaku gado bisi panari miyazwa thabi da gala. Pyo yin eh, pyo siyabe, po yin si zin khani de bo. Habila, kubes le lama jauh da libe niyao. Jau ma la jido thaziya niyam si wu. U na le temyo, di na le temyo. Amyo myo di. Yau la do le tinya seya. No, tu miya ne logu shou ni rabe. Tapi melu
ဘလောက်လှုပ်ရှုပ်ကြကိုကိုတော့ဟုတ်တယ်ထင်နေကြတာပဲဒါကြောင့်မလို့လည်းပဲဒီချိန်ထိဘုန်းကြီးတို့ပုဒ်ရှင်ဘုရားကမလွတ်သေးဘူးပေါ့နော်အဲ့တော့ဘုရားရှင်တော်မြတ်ကြီးကဤကဲ့သို့ပင်ပရိသတ်ရဲ့အလယ်မှာငါဘုရားရှင်တော်မြတ်ကြီးကအလိုနေခြင်းကိုလည်းချီးမွမ်းပြီးတော့ဟောတယ်ရောင်ရဲမှုကိုလည်းပဲဘုရားရှင်ငါဘုရားရှင်ဟောတော်မူတယ်ဆုံးမတော်မူတယ်ညွန်ပြတော်မူတယ် စေញရမနေဘူးလည်းပဲငါဘုရားရှင်ညွှန်ပြတော်မူတယ်လုံးလာဝရိယတိအထုတ်ချင်းရှိဖို့ရိုလည်းပဲငါဘုရားရှင်မိန့်တော်မူတယ်သင်ကယခုဒီလိုမဟုတ်ပါလားဘုရားရှင်ကြိတ်အဲ့မှာ तू ကိုသူကစိတ်ဆိုးပြီးတခါတယ်လူဘုံအလေပြောရမလားဆိုရင်အဘုရားယုံထားတဲ့ဧကတိကိုဘေးခွာချပြီးသင်္မာနဲ့ရက်တော့ဘုရားရှင်မြတ်ကြီးကယဟန်တဲ့သင်္ဒီကဟေရိဩတ္တပတရားကိုလိုချင်တဲ့အတွက်ကြောင့်မို့လို့ပြီးချင်တဲ့အတွက်ကြောင့်မို့လို့တကရက်ခိုက်ဘဝနဲ့ဆယ်နှစ်လုံးတော်ထဲမှာနေပြီးတော့နေသင်္ဃာဟေရိဩတ္တပကိုရှာဖွေခဲ့တယ် အဲ့ဒီပုဂ္ဂိုလ်တယောက်ကအခုလူဘုံအလယ်ပရိသတ်အလယ်မှာအဆက်နင်းနေတဲ့ကိုကသင်္ကန်းကိုခွာပြီးတော့နေရတာဆက်စရာမကောင်းဘူးလားလို့ဘုရားရှင်မိန့်တော်မူတော်မှာကြပြာကြာသင်္ကန်းလေးပြန်ဝင်ပြီးတော့ဘုရားရှင်နဲ့တင်းတော်နေမှာထိုင်အဲ့တော့မှဘုရားယဟန်နေကမလားပါဘုရားဒီယဟန်ရဲ့အတိတ်ဘဝက ဖြစ်ခဲ့တဲ့အကြောင်းအရာလေးကိုတော့ဖြင့်တပည့်တော်တို့သိရအောင်ဟောပြတော်မူပါလို့တောင်းပန်လျှောက်ထားတော့ဘုရားရှင်တော်မြတ်ကြီးကခြေသားတို့တခုသောအချိန်ကာလသမယရုံကကာတိတိုင်းဘာရဏသီပြုတ်မှာပြမန္တမင်းပြုတော်မူတယ်အဲ့ဒီပြမန္တမင်းကြီးရဲ့မိဖုရားဝမ်းမှာဖုရားလောင်ပရိသတ်နေနေတယ်ကိုလာလေဆေလာဖွာ မွေးဖွာလာတဲ့အခါကျတော့မဟိန်သာလို့ဆိုတဲ့အမည်နာမနဲ့ကလေးအမည်ပေးထားအဲ့ဒီကလေးလေးခြေတော့နဲ့သူခြေတော့နဲ့သူသွားနိုင်လာနိုင်ပြေးနိုင်ဆော့နိုင်တဲ့အရွယ်ရောက်လာတော့နောက်ထပ်တစ်ပန်းသားလေးတယောက်ဖွားမြောက်လာပြန်တယ်အဲ့ဒီသားလေးကိုတော့စန္ဒကုမာရလို့အမည်ပေးထားတယ်အဲ့ဒီမိဖုရားကြီးစန္ဒကုမာရကလေးလေး သူချီတော်သူသွားနိုင်လာနိုင်ပြေးနိုင်တဲ့အရွယ်ရောက်လာတော့ကွယ်လွန်သွားတယ်မိဖုရားကြီးကွယ်လွန်တော့ဘုရင်ကြီးကနောက်ထပ်တစ်ဖန်မိဖုရားမြောက်အဲ့ဒီမိဖုရားကပရိသန်တွေခပြီးတကာလသားယောက်ျားလေးတယောက်မွေးလာတဲ့အခါကျတော့သူရိယာလို့အမည်ပေးထားတယ်သားဗနယောက်တယောက်ကပါတဲ့မဟိန်သဒုတိယသားက စန္ဒကုမာရတတိယသားကသူရိယလို့အမည်ပေးထားအဲ့ဒီနောက်ဆုံးသူရိယလည်းမွေးတော့မင်းကြီးကချင်းမြတ်နို့တော်မူလို့မိဖုရားကိုဆုပေးမယ်ဆုပေးမယ်ဆိုတော့မိဖုရားကယခုကအီစုကိုမြူသေးပါအချိန်တိုင်းတောင်းပါမယ်ပေါ့ကလေးကကြီးပြင်းလာတဲ့အခါကျတော့ မင်းကြီးဟောဒီသူရိယမင်းသားကိုရှင်မယင်ယာတုပေးပါတော့လို့တောင်းချိန်မှာကအကိုကြီးနဲ့အကိုလက်ကချိန်အဲ့တော့အငယ်ဆုံးကိုပေးရမဆိုတာမသင့်တော်ဘူးဘုရင်ကြီးကအမျိုးမျိုးဖြောင်းပြမယားဘူးမိရားကသူ့သားကိုပဲဘုရင်ယာတုပေးဖို့ခဏခဏတောင်းတော့အဲ့မှာဘုရင်ကြီးကမဟိန်သနဲ့ ဆန္ဒကုမာရကိုခေါ်ပြီးတော့ငါသားတို့တောင်းဆုံနေပြီတချိန်ချိန်မှာတင်တို့ကိုငါသားတို့ကိုရံပြုတ်ခေါင်ပြုတ်လိုက်မယ်အဲ့ဒါကြောင့်တိုင်းတော်ကြည့်တော့နေဝေးရအရာကိုတင်တို့ရှောင်ရှားပြီးတော့နေကြငါဖေးငါအဖေနဲ့ရဆန်းကန်တော်ကုန်းလို့ရှိပြင်တင်တို့လာပြီးတော့တိုင်းပြည်အုပ်ချုပ်ကြမင်းလုပ်ကြလို့ဆိုပြီးသက်ကလာသားတော်တွေကိုချော့မော့ပြီးတော့တိုင်းတော်ပြည်တော်ကနေပြီးတော့တော်တွေကိုသွားခိုင်းမင်းသားနှ
ตายเนาะพี่เนาะเนี่ยเวียต้อซงโกตั้วพี่เนาะหนีผู้อย่าอเมฆชะเลยกว่าสรอกเราได้ไล่มั้ยชื่อดามันนี่ก็ต้องหยอดเลยหอบล่ะเดี๋ยวก็ตัวเดี๋ยวก็หนีมั้ยล่ะไม่หนีผู้ไล่ตัวต้องหยอดจะตั้วจะหิมวนน่ะต่อได้ยาวอีกันอีกแต่กันลั้นเสี่ยวดาเป็นมันน่ะดอกอกูจี้มหินทากะติปัญญามาท้ายพี่เนาะอมอผิดยีเงินไงตุริยะก็งั้นนี่เลยโหมายีกันชื่อ ไอ้ยีกันตั้วพี่แล้วเมยีแล้วตอกยีแล้วชุบงาโตผู้แล้วจาย่วดเนี่ยยีเล็กขัดละแกบากวาลูกอกูจี้มหินทากะไข่ตุริยะตั้วไอ้ยีกันมากะตะกะเร็ดไข่สุดะบลูอ่ะสอกเวทวนันมินีกะขึ้นอยู่เจอะหอดิยีกันเนี่ยโกซิ้นเนี่ยปู่โกเมซ้าสิโตดอแล้วเวชื้นเจ็ดเนี่ย เทวธรรมสุรากูเปล่าเนเนปุคคูกูไม่ฉันทาไอ้เทวธรรมไม่เปล่าเนเนปุคคูสุรุษิไม่ซ้าบังไว้ชื่อเด้ลูกเวทวนันมินีก็ตุกูอไปซ้าไปซอกะตุริยะเมนตาลีหีเส้นขัดบลุกะพานเมเทวธรรมตัวตีล่ะตีดาบ่เปียบาแลหนีเนี่ยล่ะบ่ฮู้ล่ะบ่ฮู้ล่ะสุบิตุกูก็ได้ฉุบทาพานทา มหินทมินทากะญีเงเรตุริยะยောက်ฉิ่งมายောက်ฉิ่งตันเยเนี่ยยောက်มาลาတော့แกญีละสนะกุมารมินตวาญีเรละจีซาตวาจีซาตวาสนะกุมารก็ตวาญีกันเนี่ยซิ้นเปลี่ยนတော့ซ้อกะตะกะเร็ดไข่บลูกะนี่พั้นပြီးတော့เมงะอาสาဖြစ်ပြီးเทวธรรมมินติล่ะหาเทวธรรมဆိုတာအရှင်းတော့တောင်မြောက်ရက်လေးမင်းနာပေါ်ပြရမ်းပြောတာဟုတ်ဘူးလားဖမ်း ยิงเงินเนี่ยยောက်เปลี่ยนมาแล้วไม่เห็นตากูรอจิอ่ะอจีกองก็อจีโกจีก็ญีนี่เนี่ยยောက်เปลี่ยนยောက်ฉิ่งมัดตันတော့ตู้โกไรตั้วไล่ได้อาคาจะတော့ซင်းเนี่ยเฉียไปတွေ့တယ်ตะถาไม่တွေ့ဘူးเอกันนะดีเนี่ยบลุส่องตะคาเนี่ยตันเล็กโกล้วเลี้ยวอศีเนี่ยไก่ตาไอ้มาบลุก็เลยหลุยองส่องพี่တော့เฮ้อำมองหยอกจาขยี้ตั้วเปลี่ยนมาล่ะเนี่ยไม่หุล่ะ ဟောဒီရေကမ်းမှာရေကလည်းကြီးပါပြီအေးကလည်းအေးပါပြီဆင်းပါတော့လားတောက်ပါတော့လားချိုးပါတော့လားဆိုတော့ဒီတော့တယ်ဘာလို့မှလည်းမရှိပါဘူးဒါဘလူပဲဖြစ်ရမယ်မင်းငါညီနေရောက်ဖမ်းလာတဲ့မဟုတ်ဘူးလားဆိုတော့ဟုတ်ပါတယ်ဘာလို့ဖမ်းလာတော့ဒေဝဓမ္မမသိလို့ဟာဒေဝဓမ္မမသိဖမ်းသလားဖမ်းတယ်ကောင်းပြီဒေဝဓမ္မငါပြောမယ်ပြောနိုင်သလားပြောနိုင်တယ် แกถ้าโลชิงจนกูเทวธรรมฮ้อบาลุโสပြီးတော့มาเยโมโชตัณฑาเปียนๆลุบิตะกาละญิเนี่ยญาลีมาถ่ายပြီးတော့มาเฮริอัตตปะตัมมานะทุกขธรรมตมะหิตาตันโดตัปปุริตาโลกิเทวธรรมติวุสสะเรลุเทวธรรมฮ้อฮ้อတော့มาบลุอ่ะตบอจาပြီးတော့ก้าวมีเด้ เต็งก็เทวธรรมกูฮ้อနိုင်တယ်ရမလို့ညီငယ်နှစ်ယောက်ရှိတယ်အဲ့ဒီနှစ်ယောက်တွေကဘယ်ညီကိုငါပေးရမလဲယူမလဲဆိုတော့မဟိန္ဒစဉ်းစားတယ်သာနာကုမာရာကိုပဲယူအားကောင်းမလားသူရိယာဆိုတဲ့အငယ်ကောင်လေးကိုပဲယူအားကောင်းမလားငါတို့ဟောဒီသူရိယာဆိုတဲ့အငယ်လေးကိုအကြောင်းပြုပြီးတဲ့ကလာဟောဒီတော်တဲ့ကိုထွက်လာခဲ့ရတာ အကယ်၍ပြန်သွားလို့ရှိရင်သူရိယမင်းသားတွေတော့ဘလူစာခံရပြီလို့ပြောရင်ဘယ်သူမှယုံမှာမဟုတ်ဘူးဟုတ်ပြီလားဘာကြောင့်လဲသာနာကုမာရာကညီကိုအရင်လေဟုတ်ပြီလားသူရိယကအဖေတူအမေကွဲသူ့ကိုအကြောင်းပြုပြီးတော့နန်းတော်တဲ့ကထွက်လာရတာဟုတ်တယ်မို့လား အကယ်၍မြတ်သူရိယကိုယူပယူဝဲနဲ့ဆန္ဒကုမာရကိုယူမယ်ဆိုရင်သူရိယမင်းသားလေးဘလူစားသွားပြီလို့ပြောရင်ဘယ်သူမှယုံမှာမဟုတ်ဘူးသူတို့ထိနှန်းလိုခြင်းလို့တပ်ပစ်လိုက်တယ်လို့မထင်ဘူးလားထင်သွားမှာတရားမို့လို့ငါသည်သူရိယကိုပဲယူမယ်ဆိုပြီးသူရိယကိုတောင်းအဲ့တော့တခါရက်ခိုက်ကအသင်ပုဂ္ဂိုလ်ဟာဒေဝဓမ္မကိုလက်သိတယ်ဒါပဲလို့ဒေဝဓမ္မကိုမကြည့်ဘူး
ပါပြီလို့လေညီနှစ်ယောက်မှာအငဲဖြစ်တဲ့ညီကိုတောင်းပြီးတော့အကြီးဖြစ်တဲ့ပုဂ္ဂိုလ်ကိုတော့ခြံထားတယ်ဒါဟာဒီဝါဒပါနဲ့မညီဘူးကျင့်ဝတ်မညီဘူးညီတယ်ငါတို့ကဒီလိုလူအကြောင်းကြောင့်ဒီနေရာရောက်လာရတာအကယ်၍မြတ်သူရိယမင်းသားကိုငါကမကယ်ဘူးဆိုလို့ရှိရင်သူများတဲ့ဃာတွေငါတို့ကိုကဲရလိမ့်မယ်ရှုတ်ချလိမ့်မယ်ပြစ်တင်လိမ့်မယ်ဆိုတော့မှကောင်းပါပြီအဲ့ဒီမှာဒီဝါဓမ္မ
အသင်ဘယ်လိုတဲ့ရှေးဟာမကောင်းမှုကံကြောင့်အကုသိုလ်ကံတွေအကြောင်းပြုပြီးသကလားဘလူဘဝကိုရောက်နေရတယ်ယခုအခါဘလူဘဝနဲ့သင်ဟာပဏာတိပါဒကံတွေကိုဆက်ပြီးတော့ကျူးလွန်နေမယ်ဆိုလို့ရှိရင်နောက်ထပ်တစ်ဖန်အပေကိုသာလင်သင်ရောက်တော့မယ်ရရမို့ယခုချိန်ကစပဏာတိပါဒကံကိုရှောင်ပါလေဆိုပြီးတရားဟောဘလူကလည်းရှောင်သွားတယ်တဏိသောအခါကောင်းငင်ကြည့်ရတဲ့အခါကျတော့နက်ခါတရားရာဇနက်ခါညှိုးမိန်ဘယင်ကြီးနဲ့ရစာကံတော်ကုန်တာသိတဲ့အခါကျတော့ညီကိုသုံးယောက်ဘလူပါခေါ်ပြီးတိုင်းပြည်ပြန်သွားတိုင်းပြည်ပြန်သွားပြီးတဲ့အခါကျတော့မှအကိုကြီးမဟိန္ဒကရှင်မယင်ညီငယ်အလတ်ဖြစ်တဲ့သာနာကုမာရကိုတော့ပြင်အိရှိအရာထားညီအငယ်ဆုံးဖြစ်တဲ့ဒုတိယကိုစစ်သူကြီးအရာပေးဘလူအတွက်လည်းပဲတစ်ခါတည်းကိုဗိမာန်နန်းဆောင်အဆောက်အဦဆောက်ပြီးတကားလားရေအစာနေ့စဉ်နေ့စဉ်ကြွေးပြီးတော့မှစောင့်ရှောက်ခဲ့ဘူးတဲ့။ရမလို့အဲ့ဒီအချိန်ကစပြီးတကလားဒေဝဓမ္မဆိုတဲ့တရားဟာဟောဒီလောကကြီးမှာရှိတဲ့သူတော်ကောင်းတွေအတွက်အမြဲဆောင်ထားတဲ့တရားပဲရဲ့လို့ဟေရောတ္တပသမ္မနာတုက္ကဓမ္မသမာဟိတာတန်တော်သဗုရိသာလောကေဒေဝဓမ္မတိဝုစရိလောကီတတဝါနန္ဒရည်တွက်လို့မရအောင်ပေါ်လာလေခြင်းဤတတလောကကြီးအတွင်း၌ဟေရောတာပသမဏဘေသူကမမပြုထိုက်ဆေပါသောဒုစရိုက်ကိုဂယုစိုက်ကရှောင်ရှားသည့်ရှက်ကြောက်ခြင်းဆိုတဲ့ဤတရားနှစ်ပါးနှင့်ပြည့်စုံကုန်သောဒုက္ခဓမ္မသမာဟိတာဖြူစင်သရှင်ကောင်းမြတ်စင်ကြဲသောတရားနှင့်လည်းပြည့်စုံခြင်းရှိပေထကုန်သောတန်တော်ဒုစရိုက်အမှုကိုဖယ်သောအခါမှလက်မခံငြိမ်းချမ်းအောင်နေထိုင်လေးရှိကြကုန်သောတပ္ပုရိသာကတိညုတာကတဝေရီခုံအစီဖြင့်အညီရှက်တန်းဖွဲ့ပေါင်းတဲ့သူတော်ကောင်းဖြစ်တဲ့ပုဂ္ဂိုလ်ကိုဒေဝဓမ္မတိသမုဒိနှင့်ဥပပဝိတုဒ္ဓိနတ်သုံးပါတို့ဤတရားကောင်းတရားမြတ်ရှိသောသူဟု၍ဟုတ်စရေဝုစံတိကောင်းစွာမသွေပြောဆိုကြပါ၏ကုန်တည်းဒေဝဓမ္မလို့လဲအမိယတုတ်ကဓမ္မလို့လဲအမိယလောကပါလဓမ္မလို့အမိရတဲ့ဟိရနေဩတ္တပတရားနှစ်ပါးကိုဘုရားရှင်ကိုယ်တော်မြတ်ကြီးအဓိကထားပြီးသကလားဤသုတ်တန်ဒေသနာတော်မှာမိတ်ဆိုတော်မူခဲ့ပြီးသကလားယဟန်တို့တဲ့အဲ့ဒီအချင်းကတကရက်ခိုက်ဆိုတာအခုလူုံလဲမှာသင်္ကန်းခွာချတဲ့ယဟန်ပါပဲယခုအာနန္ဒာကတော့ဒုရိယမင်းသားပဲအာနန္ဒာကတော့ဒုရိယမင်းသားပဲစန္ဒကုမာရကတော့တာရိပုတ္တရာအဲ့ဒီအချိန်ကမဟိန္ဒကတော့ငါဖရာသခင်ပဲလို့ဤတော့မှဇတ်တော်ကိုပေါင်းပြီးတော့သစ္စာကိုပြကတရားဓမ္မဒေသနာကိုဟောတော်မူတဲ့အခါတရားနာပရိသတ်ဖြစ်တဲ့ယဟန်ရှင်မြတ်တို့သည်ကသောတာပန်တဂရကအနာဂံယဟန္တာအတိတိဖြစ်၍တရားဓမ္မပေါ်၌ကောင်းစွာယူသေးကြသဖြင့်အရိယာစခန်းသို့အတိတိအတကတကတလှမ်းတော်မူကြလေကုန်တည်းတရားလည်းအဆုံးသတ်ပါပြီအာလုံတ္တဝဝိနည်းဒုက္ခပတ္တာသနိဒုက္ခဘိယပတ္တာသနိဘိယ
Toga badasa ni toga hondu tabe bibani no. Toga badati ulai lemi uswe mia amie lao dao senye jindu yawine ya gondo. Tabe bi chwe me o don lono lepi gondo. Pani no yadu yada indu inda miudu ne da tendu vida gavadu vada lono miadu ata dawaru di. Nido gasa senye jin kinja gondi hondu pija badi gondari. Pia bada jau lam e bhe miu yu ni in sang yu ni jaya gondo. Tabi bhi chwe me o dong long zong le phi gondo. Pani no. Indu inda yadu yada miu du ne da dandu bida. Kabadu kabada long zong miya zwa tata waru di. Nibhiyasa chau lan kinkwa bhi bhiyama shi ya gondi le hondu pija bade gondari. Toga bada amyo myo amyimi ro pin so yin chang jya yin jya ya gondo. Tabi bhi khade ondong long zong le chit ya gondo. Pani no ya indu inda yadu yada myo du ne da. Taito vita gavadu gavadu luna jamata dva miya zvaro di. Nito gasa so yin chang jya huda miya ruma kien vya gondi hondu mocha madvi pija vati gondari. Duryanya Dhamma Buddha Dabhema. Nyaburaya Dhamma Khanabhaṁ Shittāṁ Lirāma. Dhevārama Zadrogu Dhamsa Senga. Hirine Odhapa Achi Khanliya. Shachyau Napa Amyata Hudo. Amyipin. Dhamma Dhitanarogu. Jesusa Hocha Bivado. Dhamma Dukha Chaung Siyaro Bharana Inasara. Siyaroshin to miya peya. Siyaroi debi daika daika ma paunu ma. Siyaroi ho paunyam piya su su ma ke vado. Tuk kata sa wenyo di song chao paato gongne piyazuna mu de dhamma ditana ye gongo uthe ipan sin le ye. Dhamma buza aapin dhara gao. Siyaroi tadana piu ki zhen de shao tuin. Miya buda yi kwen piu ro mu ke vado suan tengan chong si. Piya si lewa lo nga dhara gao. Tengan chen ne ne kwa, na wakama wutu ngwe miya saka lulian puzo yan si sen shiva te pien. Tabi daika daika ma baonu ye goza piya dviro a. Ache yi mai miya, kwen piu biro muba yan, che ro ukai shao ta apa di, jesu ro shen dama duka, siya ro shen tu miya piya. Si sen ya, lupa wutu miya saka lulian puzo yan ma, siya ro ye goza, ka biya karaka piya saong ye pina yan tue, liza apa do. Tadana jura zangji usse wen kamiya. Jesu piwe siyaroye shi mao. Dhammadvien se miyam bodu. Chwayong liya yubi naivayan. Liza zwa medayakan. Pejya apariya kamiya. Salabhi, si senya, tengan chene dhuwa, anu bongdana gongpyu matan lwa saka luranya si sen pipare. Di si sen ma, tengan chene dhuwa, anu bongdana gongpyu matan lwa gu, saka luran puzo pi na yan dwe, tadana juru dang uye suwa, chwayo niya yubi na yuwa yan, li za dwa midaya khan, pancha apare, kumya. Patama Sisenya. Chiro Shin Siyaro Shin Tumya. Anu Morna Gopyu Matranwa U. Tabi Daika Daika Mamiya Kuza.
ตาดนาจูโรดองอุเสวะมาสักกะหลุรันปูโดยาสีเซนผิดไปเด้ตาดุตาดุตาดุสัลลบีติงงาเชียนมาสักกะหลุรันปูโดยามากวยลันดูตาดนาดายกายอุจโยเอมิเกนจีดอกเคเมนขอดอกกวยถอดุโกยีซุบิ่ดอ ကျန်သူသားသမီးများလူတန်းနဲ့သင်္ကန်းချင်းတစ်ချင်းကွယ်လွန်သူသားဖြစ်သူမောင်ပိုင်စဉ်ဖြိုးကိုရည်စုလို့မိဘများဖြစ်ကြတဲ့ဦးမျိုးတန်ဒေါ်မမျိုးမိသားစုမှလူတန်းနဲ့သင်္ကန်းချင်းတစ်ချင်းသင်္ကန်းချင်းတစ်ချင်းအားစက္ကလူတန်းပူဇော်ပေးရန်စီစဉ်ဖြစ်ပါတယ်တာဒုတာဒုတာဒုဆက်လက်ပြီးအစီအစဉ်ရ ဒီကနေ့ညဓမ္မပူဇော်သဘင်ကြီးပြည့်မြောက်ရေးအတွက်အလူရှင်များပေါင်းစုလူတန်းအပါတော်မတီလူတန်းငွေအလူတော်ငွေကျပ်၁၀သိန်းတိတိအားစက္ကလူတန်းပူဇော်ရန်စီစဉ်ဖြစ်ပါတယ်ဓမ္မပူဇာမတီလူတန်းငွေ၁၀သိန်းတိတိအားအလူရှင်မိသားစုများရဲ့ကိုယ်စားသာသနာ့ကျိုးတော်ဆောင်ကြီးဦးလှထေးမှတာဝန်ယူစက္ကလူတန်းပူဇော်ပေးရန်ဖြစ်ပါတယ် သာဓုသာဓုသာဓုသလပိဒီကနေ့ညဒုတိယဓမ္မပူဇာသဘင်ကြီးကိုတရားတော်နာကြောက်တော်မူလာကြတဲ့တရားချစ်ခင်စိတ်ကောင်းဝင်တော်မူကြကုန်သောကြီးညိုလေးစားတန်ဖိုးထားရပါသောဓမ္မမိတ်ဆွေသူတော်စင်များပေါင်းစုလူတန်းအပ်ပါသောဓမ္မပူဇာလူတော်ငွေ9သိန်း5000ဝဆက်ကလူတန်းပူဇော်ရန်စီစဉ်ဖြစ်ပါတယ် ဓမ္မမိတ်ဆွေသူတော်စင်9000တာသမီမိသားစုများရဲ့ဆက်ကလူတန်းပူဇော်အပ်ပါသောဓမ္မပူဇာ9သိန်း2000အားအလူရှင်မိသားစုများရဲ့ကိုယ်စားဓမ္မဒုဒ္ဒပရဟိတလူငယ်များအဖွဲ့မှအကျိုးတော်ဆောင်ကိုမျိုးအားကြောက်ရွံ့ဆက်ကလူတန်းပူဇော်ပေးနိုင်ပါရန်လေးစားစွာမေတ္တာရက်ခံပန်ကြားအပ်ပါရခင်ဗျာ သာဓုသာဓုသာဓုအစီအစဉ်အရဒီကနေ့ညဓမ္မပူဇာကျက်တသိန်းတိတိစက္ကလူရမ်းမဲ့ထမလုံတက်စီကိတ်မိသားစုများရဲ့ကောင်းမှုကုသိုလ်အစီအစဉ်ဖြစ်ပါတယ်ဓမ္မပူဇာတသိန်းလူရမ်းနဲ့ထမလုံတက်စီကိတ်မိသားစုများရဲ့ကိုယ်စားသာသနာ့ကျိုးတော်ဆောင်ဦးဇေယျဖြူကိုဦးဖြူကြီးအားမိသားစုများရဲ့ကိုယ်စားတက်ရောက် သာဓုသာဓု သာဓု ဆက်လက်ပြီး ကွယ်လွန်သောရှာပြီဖြစ်တဲ့ ဖခင်ကြီး ဦးကျော်၏ မိခင်ကြီး ဒေါ်ခင်မြင့်ခေါ် ဒေါ်ခွဲထော်တို့အား ရည်စူး၍ ကျန်းသူသားသမီးမိသားစုမြတ် သားသမီးမိသားစုများမှ ဆက်ကလူရန်ပူဇော်အပ်ပါသော ဓမ္မပူဇာကျပ် 9000 အလူမအီ ဒေါ်တင်ပုမိသားစု သံမေသိက်ခုနှစ် မှ ဆက်ကလူရန်ပူဇော်အပ်ပါသော ဓမ္မပူဇာ လူတော်ငွေ 3000 အေယာဝတီတိုင်းကျောင်းကုန်းမြို့နယ်မှဖခင်ကြီးဦးတင်အားမှထားအလူဒါရကကိုမြို့အောင်အလူမမယီဆွေမိသားစုမှလူတန်းနဲ့ဓမ္မပူဇာကျပ်တထောင်တို့အားပေါင်းစုဆက်ကလူတန်းပူဇော်ရန်စီစဉ်မှာအလူရှင်မိသားစုများရဲ့ကိုယ်စားသာသနာ့ကျိုးတော်ဆောင်ဦးစိုးပိုင်မှတာဝန်ယူကြွားရောက်ဆက်ကလူတန်းပူဇော်ပေးနိုင်ပါရန်လေးစားစွာမေတ္တာရက်ခံပန်ကြားအပ်ပါရခင်ဗျာ
Tadu, tadu, tadu. Salabi, Tamalonzi, Kerike, Prahita, Lungemia, Puema, Ponsu Luran, Abado, Tamabuza, Lurongwe, Changadon. Aluraga, Utomena, Luma, Dodene, E. May, Guess Yangwe, Midazuma, Luran, Abado, Tamabuza, Lurongwe, Jet, Don Downua, Saka Luran, Puzoyan, Sisim, Chibade, Alusian Midazuma, Kuza. Unyinyima, Tao Yu Saka, Ludan, Puzo, Bina, Baya, Liza, Zomitaka, Panja, Bari, Kamya. Tadu. Tadu, tadu. Salabi, Napadomi Vamya, Yizu, Ludaga, Uesu, Aluma, Dola Lanu, Mitazu, Tamese, Chiwama, Ludane, Tamabuza, Ludongwe, Chang, Adong, Ludaga, Utante, Aluma, Dotana, Mitazu, Putik, Concrete Logama, Ludane, Ludongwe, Jet, Tone Down, Lua, Saka Ludaya, Sisim Chibai, Tisima, Lucian Mitazu, Naya, Kuza. Jiva Ochoyemu Utanwema Kuzabu Saka Luna Puzo Pina Maya Liza Zamidaka Panja Pare Kamya Tadu, tadu, tadu. Now, so see, say, Quellon Dosha, you pity. Pagan, you down, go, Yizu. Aludaga, go see to you. Aludaga, go see to hay. Aluma, mother's in kind. Sister, Jushan Midazuma. Saka Luna, Puzo, Abado, the Mabuza, Jack, Nadal. A radar mark, a ling, a chicken, bada, it, and Nama. Say, I ujo diha. Aluma, the need, dog, and so soon it. Tami Masumia diha midazu, tapon longama luna abado, tamabuza, lurongwe jet, don't down. Quelondu, tami mai kaya yizure, miwa mia pichade, ludaika uejo, aluma, domala midazu, tamaloma ludane, tamabuza jet, don't down doa, ponsu saka luna puzoyan, sisim pipade, aluma, madazin kaya, midazu naya kuza, joyo saka luna puzo naimayan, liza do medaka, panja abade, kamya. Tadu, tadu, tadu. Chidu Roshin, Tamadukha Chandai Siyaro Shin Dumya Phaya. Tikni Nyama, Siyaro Ye Tamabhuza Aphyan Dolagang, Swan Tengan Chong Si, Pisi Liva Alu Ngā Dolagang, Saka Lurang Puzo Abhado, Tengan Chen Na Chen Abhawin, Mati Lurang Vichya Sede, Khoniya Tadami Lushimya Lurang Abhado, Tamabuza, Lurong Vijak, Konatek Natong, Siaro Kurang Guja, Saka Luran Puzo Jade, Tamabuza, Lurong Vij, Le Ding Chow Tong Pawin, Suzubao, Tamabuza, Naset the Tay, Shit Tongne, Tengashin Nachin, Saka Luran Puzo Jen, Sisin, Aumendo, Piso Mi, Pipa, Pia, Tajamu, Siaro Ye, Usa Mune, Du, Tigrinya, Pipu Miado, Dana Kudu, Tila Kudu, Bauna Kudu, Tama didana kudu, tama dauna kudu, sashide, kudu wawa gupien. Tandra wasaka, tosake wado migan pangan, siya te kemyane dukwa. Tonde rebun sajaula, nana mami ten nitanja gundo, wini miyadwa tadwa bongnua, piyabido ne tadu tamya, piyabido ne tadu tamya. Wamya numa tadu kosu naimayan, siya roshin du miyama usang uye pule, yize tonchwe miya piwe pi naimayan, tabi daiga daiga mamya e kuza. Yadwido, Chido Kai Shouta, Badi, Chido Roshan, the Matuka, John, like Sierra Roshan, Dumia Paya. Digne Luranya de Dama Buza, Saudi Gendonia de
ပရဏဂုံတိလဘွားများရတဲ့ဓမ္မဒေသနာဘာဝနာဆောင်ရွက်ကြတဲ့ဝေယဝိသ္စဤကုသိုလ်ကောင်းမှုအဝဝရဲ့အဖို့ပါကကိုရေစက်သွင်းချေအမြပေးဝေခြင်းမပြုမီဖျားရှင်ကိုယ်တော်မြတ်ကြီးအတုမရှိ အနန္တကျေးဇူးကုန်အဟံအာယုံပြု၍ရှေးဟောင်းသမိုင်းဝင်ဇေဒီတော်ကြီးဆိုဖြစ်တော်မူသောဓမ္မရန်တိခေါ်ထာမလုံဇေဒီတော်မြတ်ကြီးဤဗုဒ္ဓဝေယဝိသ္စဖက်ဆောင်ပြုပြန်ပြုပြင်ပူဇော်နိုင်ခြင်းအလို့ငါနဝကာမအလှဝေများတဲ့မှကျ9သိန်းတိတိကိုအားလုံးသော အလို့ရှင်များနဲ့အတူတကားဘုန်းကြီးကဆက်ကလှူဒန်းပူဇော်ပါမိတို့အတွက်ကြောင့်ဓမ္မဒါနဓမ္မပူဇာဗုဒ္ဓဌာနဗုဒ္ဓပူဇာဆောင်ရွက်တမ်းများကုသိုလ်ကိစ္စဝေယဝိသ္စအစရှိသောကောင်းမှုကုသိုလ်အစုစုရဲ့အဖို့ပါကကိုဘုန်းကြီးနဲ့အတူတကားအားလုံးသောပရံပရဘဝဆက်ဆက်က တော်ဆက်လာခဲ့ကြ၍ဒီကနေ့ဓမ္မပူဇာပွဲမှာလာရောက်ပေါင်းစုံကြရတဲ့ဆွေတော်မျိုးတော်အပေါင်းသူတော်ကောင်းတို့နဲ့အတူရေစက်သွင်းချေအမြပေးဝေကြပါကုန်စို့ယနေ့ယခုပြုပြုသမျှဒါနကုသိုလ်သီလကုသိုလ်မေတ္တာဘာဝနာဓမ္မသဝနာ ธรรมเทศนาเวียวิสสะพุทธธรรมตังกะปูชากุตุเสรณะอภยาภยาโรอิอภุภากะผู้ตะญะโกธรรมอลุขันอยู่ผู้ยาจั่วยอกลาดอธรรมไม่สวยเตยานาปริตตะโก อสัทธาอยู่บวชพังกาตันตระเวตุ่ยแก่ส่งแก่จုံแก่จะอยู่ต่อสัตตะมะมิบะโพภาเสียตมะสุยမျိုးมะเนโกซ่องนะเอ็งซ่องนะฉันซ่องนะยัวซ่องนะสีรีซ่องนะตะซ่องซ่องนะ เจ้าเจ้าณเต็งเจ้าณตาธนาโรเจ้าณณญะณกองณอป้องโตเน32จินลีกงตะเหมยเวเนยะมะซวาตัตตวะมันตะเหมยอนันตะโรหากุโสอเหมยยาจะบาสิเปวีบาอิ กุโสอเหมยยาอยู่จะอยู่วันเหมยหนุหมอตาทุกข์ขอเลยโกสิทธิ์นะเพียฉันตาจะดีลั้นเพียจะดีวันตาจะดีผิดจะบาสิคงดอกุโสอเหมยอเหมยอเหมย อยู่รอมูยาบากงลอตาดุตาดุตาดุกุโสอเหมยอเหมยอเหมยอยู่รอมูยาบากงลอตาดุตาดุตาดุกุโสอเหมยอเหมย อเมยอเมยอยู่รอมูจะบากงลอตาดุตาดุตาดุอาลุงกุสิณพยาชันตาจำมาลุยาสันดะก้องอยู่อวะวะเนี่ยกุสิโกงะปิส่งหน่ายจะบาสิ เสียรอเปลี่ยนเลยจูดูเป็นสังจำแม่ตาธนาจูดูสังลุงเหมีย
ตาลนารสัญญาทุนนั้นเสียงละเนี่ยเรียนยี่สิบการรอเสียงอุทัยมาปั้นเสียงละเนี่ยเตยุตติตติตสังจีนยุทธราปวารีเนี่ยพยานเนี่ยเป็นสองกุฎอยู่บุรีจารวมิตรยาคันปัญจาอปาริ